အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel မှာပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်ကျော်ကျော်ပါကျွန်တော်တို့ Channel လေးကနေပြီးတော့တကယ်ပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းချက်တန်ထွက်ဇလန်းကောင်းလေးများကိုတင်ဆက်ပေးနေရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ Channel လေးကို Subscribe လုပ်ပြီးအားပေးကြပါအောင်နော်ဒီနေ့ညမှာတော့စာရေးဆရာမကြီးတကုံခင်ခင်လေးရဲ့မော်ဆရာမှတ်တမ်းဝတ္ထုတို့ဘောင်းချုပ်ထဲမှာလီလျှောမြေဆိုတဲ့တဲထိတ်ရင်ဖို့ဝတ္ထုဇလန်းလေးကိုအတန်ထွက်ဇလန်းအဖြစ်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်နော်မိုးကုတ်ကြောက်တွင်းနဲ့ပရမားမြေအရဟာတောအထက်ထက်တောင်အထက်ထက်နဲ့ရန်ကာပြီးတော့ရာစကြိုမြို့ကြီးပမာတောစင်တောတန်းတောင်စင်တောင်တန်းတောင်ကပန်းကြီးများပိတ်ဖုံးကာစီလျက်ရှိပါတယ်ထိုနေမှာပေါက်ဖွားတဲ့ဇာတိအစ်စ်များကတော့လီလျှောလူမျိုးများပဲဖြစ်ပါတယ်ထိုမှတပါမိုင်းစာကောမိုင်းတာရှမ်းတရုတ်များလည်းကျော်နှောလျက်ရှိပါတယ်မိုးကုတ်မြို့ကြီးဟာယခုအခါမှာကြောက်တွင်းအလုပ်ကြောင့်မြန်မာကလာအင်္ဂလိပ်ပြင်သစ်ရှမ်းကရင်ကချင်အစရှိသဖြင့်လူမျိုးပေါင်းစုံနေထိုင်ရာဒေသတစ်ခုဖြစ်ပေမဲ့မိုးကုတ်မြို့ရဲ့မူလပင်ရင်းဇာတိသားတို့ကတော့လီရှောနှင့်မိုင်းသားတို့သာလင်ဖြစ်ပါတယ်ဗရမားကြီးကိုတောက်၍ဗရမားမြည်ပေါ်မှာပောက်ဖွားသူများဖြစ်၍လာမသည်အသားရည်ညံ့ညောဖြူစင်ရက်ကိုလက်အင်ကာနှာတံမျက်ခုံးမျက်လုံးများသာမကမျက်နှာပေါက်တစ်ခုလုံးဟာအချိုးအစားကျ၍အတော်ပင်ကြီးလှသောပုံသဏ္ဍာန်များသာတွေ့ရပါတယ်ဤကဲ့သို့အဖိုးတံပရမားမြေပေါ်မှာပောက်ဖွားနေထိုင်လာကြသူများဖြစ်ပေမဲ့ယူတာခြင်းလောဘနှင်းခြင်းနှင့်ရောက်ရဲလွယ်ကြခြင်းဟူတဲ့အခြေခံဖြင့်လောကရဲ့အတန်းအစားအတွင်ကို၎င်းတို့ရဲ့ကိုယ်ကိုပါဝင်ခွင့်မပြုနိုင်အောင်ရှိနေကြပါတယ်ကိုမြေကိုအောက်ချီကအဖိုးတံယန္တနာများကိုကိုယ်တိုင်ဖော်ယူအသုံးပြုတတ်သူမရှိပြီအလားပဲတခြားတခြားသောတဏျာမှတစိမ့်တယံစာတို့ကစီးပွားဖြစ်လာရောက်တူးဖော်ကြသည့်အလုပ်များကိုသာနေစားကူလီများအဖြစ်ဝင်ရောက်လုပ်ကင်လည်းရှိကြပါတယ်။ထိုလူမျိုးတို့မှာခင့်မမှီပေမဲ့လည်းအချို့သောလီလျှောအဖိုးကြီးများဟာရှေးအခါကတော့မိမိတို့အစဉ်လာကြံရစ်ခဲ့တဲ့လက်ဝဲလမ်းဘက်ကိုမူအတော်နဲ့နှဲစွာလိုက်စားကြသူများလည်းရှိကြပါတယ်။လက်ဝဲလမ်းပညာများအသီးသီးထွန်းကားခဲ့ကြသည့်အနေမှာရှေးလီလျှောဆရာကြီးများဟာအထူးလျှို့ဝှက်ထားခဲ့တဲ့ပညာတွေကအချို့နေရာမှာအခြားသောလဝဲလန်းဆရာများလိုက်၍မမိအောင်ပင်ထူးခြားနဲ့နေသောပညာရက်များအမြောက်အများရှိခဲ့သည်ဟုတဆင့်စကားကြားသိရပါသည်သို့တော်လည်း၎င်းတို့ဟာတစ္ဆာတရားကိုအလွန်ဆောင်ထင်းကြသူများဖြစ်တဲ့အတွက်မိမိတို့လိုက်စားကျွမ်းကျင်ထားတဲ့ပညာများကိုအရေးမကြီးလှတဲ့ကိစ္စကလေးတွေမဆိုတာနဲ့မိမိတို့ရဲ့အပေါ်မှာအကျိုးရုပ်အဆက်အကွယ်ဖြစ်ခံရခြင်းအသက်အန္တရာယ်ထိခိုက်ခြင်းအဆရှိတဲ့ကိစ္စကြီးများပင်လူတရားမှာ၁၀ယောက်လောက်သာအသုံးချသူနည်းပါးလှပါသည်သူတို့အတွက်ကြောင့်လေလီရှောဆရာကြီးများရဲ့ထူးခြားတဲ့ပညာကိုတာမန်ဆရာမျိုးတွေဟာကြားဖူးယုံများကြားဘူးမီမဟုတ်ပေလီရှောတောင်ကြီးတစ်ခုတွင်မိโกကလေးတူဦးနဲ့တဲဦးအပြက်ကလေးတစ်ခုကဘာသာဘာဝအရောင်ရှားဖွေလုတ်ကင်စားတောင်းနေထိုင်ကြတဲ့လီရှောလူမျိုးမြေအဖိုး၃ယောက်တို့ရဲ့နေထိုင်ရာဌာနကလေးဖြစ်ပါတယ်လီရှောအဖိုးကြီးမိနော်ကအသက်60နီးပါးရှိ၍အိုမင်းလှတဲ့အရွယ်ဖြစ်ပြီးအဖိုးကြီးမိနော်နဲ့အတူနေတဲ့သူတွေကတော့မိတဆိုးဖတဆိုးလေးတွေဖြစ်တယ်မိတောက်ခေါ်အသက်20အရွယ်မြေးယောက်ျားလေးနဲ့မတ်နွန့်ခေါ်16နှစ်အရွယ်ချစ်စပွင့်မြေးမကလေးတို့ဖြစ်ပါတယ်အဖိုးကြီးမိနော်ဟာငယ်စဉ်အခါကမြေးနှစ်ယောက်ကိုဆွမ်းအားရှိသလောက်လုတ်ကင်ရှာဖွေကျွေးမွေးခဲ့ပြီးတော့ယခုကဲ့သို့ကြီးရင်အိုမင်းလာတဲ့အခါမှာလိမ်မာတဲ့မြေးနှစ်ယောက်ကကျွေးတုံကျွေးလှဲ့မွေးတုံမွေးလှဲ့ဆိုသလိုအဖိုးကြီးကိုအေးအေးချမ်းချမ်းနေထိုင်စေပြီးတော့၎င်းတို့မောင်နှမကသာအပြင်ထွက်ပြီးလုတ်ကင်ရှာဖွေကျွေးမွေးနေကြပါတယ်ဖိုးကြီးမိနော်ကအလုတ်ခွင်ကိုရန်နာပြီးတော့အေးချမ်းငြိမ်သက်စွာနေရပြီဖြစ်တဲ့အခါမှာမိမိတို့ရဲ့မျိုးရိုးစရိုက်အတိုင်းတက်မြောက်ခွင့်ရှိလာခဲ့သောပညာများကိုနေ့စဉ်နဲ့အမျှအထူးလိုက်စားအမွန်းတင်ထားပြီးတော့အလုတ်မရှိ၍အားတဲ့အခါတိုင်းမှာရင်းပညာများကိုအခါခါစစ်ဆေးစမ်းသပ်ခြင်းဖြင့်သာအချိန်ကုန်စေပါတော့တယ်ထို့ကြောင့်လည်းယနေ့အဖို့လည်းတနေ့ခင်းလုံးမိမိပညာစစ်ဆေးခြင်းကိစ္စမှာလုံးပန်းနေရကနေပြီးညနေဆောင်းလာပြီဖြစ်တဲ့အတွက်ကြောင့်မြေးကလေးတွေပြန်လာချိန်နီးပြီဖြစ်လို့အစဉ်သင့်စားရန်အတွက်ပြီးဖို့အနည်းမှာစားတောက်စရာများချက်ပြုတ်နေပါတော့တယ်အဝေးမှာအထုပ်ပိုးကလေးများကိုထန်းကအာရရွှင်လန်းစွာနဲ့ပြန်လာကြတဲ့မောင်နှမနှစ်ယောက်ကိုမြင်လိုက်မှပဲပြုံးနိုင်ရှာပါတော့တယ်အဘရေငါတို့လေဒီနေ့ပတ်စံများများရလာတယ်တောင်ပေါ်ကချိုးသွားတဲ့ပန်းတွေလည်းချောင်းမှုတပင်းနဲ့ပူကြီးအိမ်ကဝဲသေးတယ်ငါကြောက်ရှာလာလဲနတ်သွေးကလေးတစ်လုံးရလို့ထားမှသွားရောက်တာငါမတောင်းရတယ်။အဘဖို့မဟုတ်လဲဝယ်လာတယ်။ကွန်းသီးနဲ့ကွန်းလဲဝယ်လာတယ်။ဘိန်းချီလဲဝယ်ခဲ့တာပေါ့။ဟိုကောင်မိတောက်ကလည်းလေအဘဖို့ဆိုပြီးဝယ်လာသေးတယ်။ပြီးတော့လေငါနဲ့မိတောက်ကြောက်တူးလိုက်ဖို့ပြောလာခဲ့တယ်။
အဲ့အလုပ်ရှင်ကငါအတွက်စံတင်းနဲ့ငွေ30ပေးမယ်မိတောက်ကလည်းငွေ30နဲ့စံတင်းပေးမယ်တဲ့လူနှစ်ယောက်လိုက်မယ်အဘထိုကဲ့သို့အားရပါကြကြီးအဖိုးကြီးကိုဖက်ကပြောနေပါတော့တယ်မိတောက်ကလည်းအဘငါတို့သွားကြမယ်အဘဟိုစားစရာအစုံပဲပြီးတို့ပြန်လာမယ်ဟိုမှာကကြောက်ကောင်းကောင်းရလို့ရှိရင်လေအလုပ်ရှင်ကတို့ငွေနည်းနည်းပူပေးမှာတဲ့အဘဝန်တားရဲ့လားထိုကဲ့သို့အားပါတရပြောရှာပါတော့တယ်ဖိုးကြီးမိနော်မှာမိကလေးများပြောစကားကိုဝမ်းသာအားရနားထောင်နေရပေမဲ့မိမိမျက်စိအောက်မှာကြီးပြင်းလာခဲ့တဲ့ကလေးများကိုအဝေးသွားရန်အတွက်စိတ်မချတဲ့ကဲ့သို့ခက်မှမှုန်စဉ်းစားရက်တစ်ချက်တစ်ချက်လည်းအတော်ကလေးအတွေ့နဲ့သွားမိပါတယ်ဘာကြီးငါတို့မနေ့ပြန်ခါသွားရမယ်တိလားဘာဒီမှာကောင်းကောင်းနေနော်ထိုကဲ့သို့မိတောက်ကထပ်ပြောရမှာအဖိုးကြီးကဟဲ့မိတောက်နဲ့မနှွန့်ရင်တို့သူ့ငွေတွေယူလာကြပြီလားငါကတော့မသွားစေချင်ဘူးညီတို့ငါအနာမှာပဲထားကျင်တယ်။မန်နွန်ကမိန်ကလေးဖြစ်နေတော့ငါစိတ်မချဘူး။ညီတို့တော့ငါလည်းလိုက်မှာပဲ။ဘယ်ဟုတ်သွားကြမှာလဲ။ဘာကြီးငါတို့ဝေးဝေးမသွားရဘူး။ကြက်ပြင်းနာနေမယ်။အဲဟိုမှာငါနဲ့မန်နွန်နဲ့တဲတစ်ခုရမှာဘာမှကိစ္စမရှိဘူး။မန်နွန်ကိုငါကြည့်မှာပေါ့။ငါမှတရှိလဲအရှိသားပဲ။အဘဒီမှာအေးအေးလေးနေရစ်ပါ။တို့တွေခဏခဏပြန်လာကြည့်မှာပေါ့။ထို့တို့ပြောတဲ့အတွက်ကြောင့်အဖိုးကြီးမိတော့မှာနောက်ဆုံးမှသဘောတူရရှာပါတော့တယ်။ဖိုးလှဟာမြေလတလူပါလူလေတယောက်ဖြစ်သည့်အားလျော်စွာပဲကြောက်တွင်းနယ်ကိုရောက်လာပြီးနောက်လိုင်စင်ယူပြီးအငှားများနှင့်ဖော်ယူနေသူတယောက်ဖြစ်ပါတယ်။၎င်းရဲ့လူယုံလက်ရင်းတစ်ပဲ့မှာမောင်ညာဆိုသူဖြစ်ပြီးတော့မောင်ညာဟာလည်းဆေးရလူပီပီပားရည်နဲ့ရည်အထူးရှိလျက်ပင်တွက်လက်ဖြက်လက်သလောက်မိုက်စိတ်ရှိသူဖြစ်ရာဆေးရဤမျက်နှာရည်မျက်နှာကဲအတိုင်းအလိုတော်ရာအမြဲဆောင်ရွက်ဝန်တော်တတ်သည့်ရှိပါတယ်။မောင်ညာရဲ့မတ်နွန့်ကလေးကတိတ်လှတာပဲကွာ။ဆရာလည်းဒီယုံမြင်လို့ဒီခြုံထွင်လာပြီဆိုတာကျွန်တော်သိပါတယ်။ဒါပေါ့ကွာဒါကြောင့်လေကောင်မလေးကိုအပါခေါ်လာရတာပေါ့။ဒါပေမဲ့ဆရာဟိုမိတောက်ဆိုတဲ့ကောင်ကတကယ်ကြောက်စရာကောင်းတယ်။ဒုက္ခထဲမှာတရှိအမြဲရှိတယ်ဗျ။ဒါလောက်တော့အပြော့ပါကွာငါဒီနေရောက်လာတာကြာတဲ့လောက်စားခဲ့တာတွေအန်ခွနေပါပြီ။မင်းလည်းဆရာအရေးချင်းသိရတာနဲ့မပူနေစမ်းပါနဲ့။သူတို့ကိုနိုင်ထက်စီနေမလို့ပဲနဲ့တဖြည်းဖြည်းအချိုခံနဲ့ဆွဲယူရင်ပါတာကြီးပဲမဟုတ်လားကြောက်ပြတ်သက်ကကောင်မလေးတို့ကတော့တော့မခဲရင်သေးပါဘူးကွာဟုတ်ပါတယ်ဆရာအကြောင်းကျွန်တော်သိပါတယ်ဒါပေမဲ့ဆရာရေဒီကောင်မလေးကြီးဟာရိုးလဲတော်တော်ရိုးကြတယ်သူများပြောတိုင်းလည်းအယုံလွယ်တယ်နောက်ပြီးချစ်မိပြီဆိုရင်လည်းတဏ္ဏဆွဲပဲဆရာကြီးဘလို့မှခွာချလို့မရဘူးအဲ့ဒါလေးတွေတွေးမိလို့ရှိရင်အတော်တနာဆရာကောင်းတာပဲအောင်မဟိတ်ကောင်မင်းကဒီနေရာလာပြီးတော့ဓမ္မတဝနာဓမ္မသီတနာထုတ်မနေစမ်းပါနဲ့တနာရင်မင်းသွားလိုက်ပြီးတော့လှုပ်ကျွေးနေပါလားဘာဖြစ်လဲကွာရရင်ကြိတ်မှာပေါ့မင်းကများငါ့ကိုတရားပြနေသေးတယ်ဟာဒါလို့လဲစိတ်မတူပါနဲ့ဆရာရယ်ဆရာအလို့ကိုကျွန်တော်ကန့်ကွက်တာမှမဟုတ်တာဆရာတပည့်နှစ်ယောက်တည်းရှိတော်မူအကျိုးကြောင့်ပြောတာပါဒါနဲ့မန်နွန့်အောင်ဆရာတော်တော်ခီးရောက်နေပြီလားအေးတဝက်လောက်တော့တေးချနေပြီကွာကောင်မလေးကငါ့ကိုအတော်ယုံကြည်လာတယ်ငါကလည်းကြောက်တူးတဲ့အလို့ကိုမလုပ်စီပင်နဲ့မြည်တဲတဲ့အထဲမှာတက်တောင်အောင်ထဲထားပေးတာလေအဲ့ဒါနဲ့ဘင်္ဂါကိုတော်တော်ခင်မင်ပြီးကျေးဇူးတင်နေတာငါကသူ့ကိုအမြဲမျက်နှာသာပေးပြီးတော့အဝတ်ထည်အစားတောက်ကလေးတွေနဲ့ချော့ထားတာအဲ့တော့တနေ့တခြားယုံကြည်အားကိုးနေတယ်အားလို့ရှိရင်ကွာတို့မျိုးဘက်ကအထူးဆန်းအကြောင်းကိုပြောပြရင်နှစ်ယောက်စလုံးအားကြီးသဘောကျတာပဲငါကလည်းသဘောကောင်းတဲ့လူဆိုပြီးတော်တော်ခင်နေကြတယ်မိတောက်ကလည်းငါ့ကိုအတော်ယုံနေပြီတခါတလေသူ့တို့အဖိုးကြီးစီပြန်တဲ့အခါငါကမုတ်ဖိုးလေးတွေပေးလိုက်လို့ရှိရင်တော်တော်ပျော်နေကြတာငါသူတို့လူယုံဖြစ်လာပြီကွဒီတော့လူယုံကတေးအောင်ပူတက်ဖို့ပဲလိုတော့တယ်အရေးကြီးတာကဒီမတ်နွတ်ကလေးငါလက်အတွင်းကိုရောက်ဖို့ပဲလိုတယ်နောက်တော့ဟောဆရာဒီကြောက်တွင်းအလုပ်ကလည်းတန်းလန်းကြီးနဲ့ခက်လွန်းလို့တပည့်ရမိုးကြလာရင်ကြောက်တွင်းတွေကိုပိတ်ရမှာပဲအဲ့တော့လူစုွယ်ရောမဟုတ်လားဘသူသွားပြီးမျက်နှာပြနေစရာလိုတော့လေအဲဟုတ်ပြီသားပဲနော်ဒါနဲ့ဆရာရဲ့ဆရာတို့လုပ်တဲ့အလုပ်ကတော့တိတ်ဆိတ်တာပဲဗျာဒါကြောင့်လည်းကျွန်တော်တပည့်ခံနေတာဒါနဲ့ဗျမိုးမိတ်ကအုံချိုကလေးနဲ့မိုးကုတ်စီထဲမှာတနေ့ရတွေ့တယ်ရှင်းစရာပဲမလဲတဲ့သူ့ကိုရက်ဆက်သွားတာတစ်နှစ်ကျော်နှစ်နှစ်လောက်မစားနိုင်မတောက်နိုင်ဖြစ်ပြီးကြံရစ်တာတဲ့ဗျခုမှပဲလမ်းဘက်ကဘူကာပြားလေးတယောက်နဲ့ရနေလို့စိတ်ပျောက်လက်ပျောက်ဖြစ်ရတယ်တဲ့ဆရာကြီးဒါနဲ့ကျွန်တော်ကလည်းဆရာဟိုးအရင်ကအောက်ပြီကိုပြန်သွားပြီးကျွန်တော်နဲ့လည်းအဆက်အသွယ်မရှိဘူးလို့တော်အောင်ညာပြောရတာပေါ့ဗျဆရာဟာဒီကလည်းများလုံးတော့ဟိုသွားမလို့ဒီသွားမလို့နဲ့တွေ့ပြအောင်တွေ့တာပဲအေးကွာဘာဖြစ်ဖြစ်လောကကြီးမှာကိုကောင်းကြံပြီးအသားယူနေရတာအပျော်ဆုံးပဲ
ကဲမင်းလည်းထမင်းလေးပါလိချက်ငါလည်းမန်းနွမ်းလို့တဲကိုရှောက်လိုက်ဦးမယ်ထို့သူပြောပြီးဖိုးလှတယောက်စေးတံကိုခဲပြီးပြက်ပြင်တဲ့အတွင်မှာထွက်သွားတဲ့အခါမှာတပည့်ဖြစ်သူမောင်ညာလည်းဆရာကိုမျက်စိတစုံကြည့်ကြံရခါအင်းငါဆရာလည်းကြောက်တူးရတဲ့အလုပ်ကတစ်ဖက်မြာတိုက်တူးရတဲ့ကိစ္စကတစ်ဖက်နဲ့ဒလက်လဲနေတာပါပဲလားတနည်းတော့လေလေလွန်းနဲ့ဘိန်ချီးနေမိပါလိမ့်မယ်မောင်ညာဟာဆရာရဲ့အလူတော်ကြီးလက်ရင်တစ်ဘက်လူမိုက်တဥပင်ဖြစ်ပေမဲ့လေလူတစ်ဖက်သားကိုတနာကျင်နာစိတ်ကလေးများဝင်လာတတ်ပြီးယခုတွေ့မြင်ရတဲ့လီရှောမောင်နှမနှစ်ဦးကိုအထူးပင်တနာနေသူဖြစ်ပါတယ်မနှွန့်ရေနင်တယောက်ထဲလားဒီနေ့ငါအလုပ်နားပြီးတယ်မိတော့ရောပဲသွားလဲဟုတ်တယ်မောင်ကြီးမိတော့အဘစီကိုခဏသွားကြည့်တယ်ဩဒါပြနင်တယောက်ထဲပေါ့ဟုတ်တယ်ကွထိုင်လေးငါရေနေဦးသွားတယ်မလို့ဘာလို့ဖို့တော့ဩမောင်ကြီးရဲ့နင့်ကိုလက်ဖေးရံတဲ့မှာပေါ့ဟာနေပါစီငါမတော့ချင်ပါဘူးလာပါဒီမှာထိုင်မှာငါပြင်းလို့နေလို့စီကိုရှောက်လာတာစကားပြောရအောင်မြို့အကြောင်းပြောမလို့လားငါနားထောင်ချင်တယ်မြို့အကြောင်းမဟုတ်ဘူးဒီတခါတော့ချစ်တဲ့အကြောင်းပြောမလို့ချစ်တဲ့အကြောင်းဟုတ်လားချစ်တဲ့အကြောင်းဟုတ်လားနင်ဘသူနဲ့ချစ်လို့လဲဟိုးအောက်ပြည်ကကောင်းမလေးချောချောလေးနေလားချိုးကဲ့သို့မန်နွမ်ကမီးတဲ့အခါမှာတော့မဟုတ်ပါဘူးငါအောက်ပြည်ကကောင်းမလေးတွေတယောက်ကိုမှမချစ်ခဲ့ဘူးအခုဒီကြမှာငါချစ်ရှင်တဲ့ကောင်မလေးတယောက်တွေ့နေလို့နင့်ကိုပြောပြမလို့အေးကောင်းတယ်ဟဲ့ငါလည်းအဲ့ဒီကောင်မလေးကိုချစ်မယ်နော်မနှွန်ရဲ့ငါ့ကိုကြတော့မချစ်ဘူးလားချစ်တာပေါ့ဟဲ့မောင်ကြီးရဲ့မောင်ကြီးကိုလည်းချစ်တယ်မောင်ကြီးချစ်တဲ့ကောင်မလေးကိုလည်းချစ်မှာပေါ့နင်ငါ့ကိုတကယ်ချစ်တာလားအော်ချစ်ပါတယ်မောင်ကြီးရဲ့အေးမနှွန်ကြီးငါလည်းနင့်ကိုသိပ်ချစ်တယ်ငါချစ်နေတဲ့ကောင်မလေးကနင်ပဲဟင်မောင်ကြီးကလည်းငါကတခြားပြောသလားလို့နင်ငါ့ကိုမချစ်ဘူးလားငါကတော့တိတ်ချစ်တယ်နင့်ကိုမချစ်ရရင်ငါတည်သွားလိမ့်မယ်နော်နင်ငါ့ကိုမတနာဘူးလားထို့သူပြောကဖိုးလှဟာအိုက်တင်အမျိုးမျိုးလုပ်ပြီးမနှွက်ရဲ့လက်ကလေးတစ်ဖက်ကိုခက်ညှင်းညှင်းစုပ်ကင်ထားပါတော့တယ်ရိုးသားလှတဲ့လီရှောမကလေးမနှွက်ဟာဖိုးလှရဲ့မျက်နှာကိုတနာကျင်နာစွာစိုက်ကြည့်နေမိပါတော့တယ်၎င်းရဲ့စိတ်ထဲမှာတော့ဖိုးလှဟာမိမိတို့ကိုအလုပ်ပေးထားတဲ့ကျေးဇူးရှင်ဖြစ်နေုံမကပဲမိမိတို့အပေါ်မှာအဆတ်အအရာရာအေးတူခင်မင်းစွာပေကံဆောင်လျှောက်လာတဲ့ဂျေဇူးများကြောင့်အလွန်တရာစိတ်သဘောကောင်းသူတရားဟုချစ်ခင်ယုံကြည်အားကိုးကြည့်ထားခဲ့သူဖြစ်သည့်အားလွတ်စွာပဲငါမှမချစ်ရင်သူတည်သွားမှာလားဟုတနာစိတ်ကလေးများဝင်ပြီးချစ်ပါသည်ဟုချက်ချင်းပင်ပြောချင်လာပါတော့တယ်။ဒါအပြင်မတ်နွန့်ရဲ့စိတ်ထဲမှာငယ်စဉ်ကအတူကြီးခဲ့ရသူတငယ်ချင်းယခုကြီးပြင်းမှာမိမိကိုပိုးပန်းချစ်ကြိုက်နေတဲ့မိအိုက်ဟုခေါ်သောလီရှောလူပြိုချောကလေးရဲ့မျက်နှာကိုလည်းတဖြည်းဖြည်းမြင်လာမိပါတယ်မိမိကဖိုးလှကိုယူလိုက်ပါကမိအိုက်ကိုတနာစရာကောင်းနေမိကိုလည်းတနည်းတဖုံတွေးပြီးတော့ရှင်ထဲမှာဘလုံးပထွေးဖြစ်နေရှာပါတော့တယ်မနွန်ပြောစမ်းပါငါနင့်ကိုမချစ်ရဘူးလားငါနင့်ကိုသိပ်ချစ်တယ်နင်ငါ့ကိုပြန်မချစ်ရင်တော့ဒီတောင်ပေါ်ကနေငါခုန်ချပြီးတည်လိုက်ပါပဲနင်ငါ့ကိုမတနာဘူးလားမနွန်ပါတော့မိထင်သဖြင့်ရှေ့ကထက်အိုက်တင်ကောင်းအောင်ဟန်ဆောင်ပြီးတော့ငိုတန်ပါကြီးနဲ့ပြောပြီးမနှွန့်ရဲ့ကိုကလေးကိုချက်တွဲစွာပိုက်ပွေဖြစ်ညှင်းလိုက်တဲ့အတွက်အယိုးအယိုင်းကလေးမနှွန့်ဟာဖိုးလှကိုတနာသည့်ထက်ပုံမူတနာလာမိပါတော့တယ်။ဒီအခါမှာမနှွန့်ကမောင်ကြီးနင်ကတော်တော်ကြာတော့နင့်မျိုးကိုနင်ပြန်သွားမှာငါ့အောင်တစ်သလုံးချစ်မှာမဟုတ်ဘူး။နင်ငါ့အောင်ချစ်ရင်နောက်တော့ငါဒုက္ခဖြစ်လိမ့်မယ်။ထို့ကဲ့သို့ငိုမဲ့မဲ့ကလေးပြန်ပြောလိုက်တဲ့အခါမှာမနှွန့်တယောက်တော့မိမိဘက်ကိုလုံလုံကြီးပါလာပြီးဖြစ်ကြောင်းအတက်သိသွားသဖြင့်နင့်ကိုချစ်ရရင်လေငါဘယ်တော့မှမပြောင်းဘူးမနှွန့်နင်းနဲ့ဒီမှာပဲအမြဲနေမယ်ငါ့အောင်မယုံရင်လည်းလွဲမှာနော်ငါအနေအောင်သိချစ်တာထိုကဲ့သို့အာသက်သန်ပြောပြီးသဘောရိုးလီရှောမကလေးမှာဖိုးလှကိုလူကြီးလူကောင်တရားဟုအထင်ပေါက်ခဲ့သည့်အတိုင်းပဲဝန်တာအာရနဲ့နင်းမပြန်ဘူးပေါ့လေနောက်တော့မှငါ့အောင်လိမ်မသွားနဲ့နော်မောင်ကြီးထိုသူပြောကကျင်လေလှတဲ့ဖိုးလှဤတန်မာသည့်လက်မောင်းများချာမှာအားထားတဲ့မျက်နှာကလေးနဲ့တဖြည်းဖြည်းတမီးမီးကြည့်ပြီးတော့လောကကြီးရဲ့အချစ်အလုခွင်ကိုဝင်မှန်းမသိဝင်လိုက်ပါတော့တယ်ထိုနေ့မှစပြီးတော့မနှွန့်ဟာဖိုးလှရဲ့ပြုပြင်ချေလေကအချစ်နေကြကြနဲ့တလဲလဲပါနေရှာပါတော့တယ်အရင်ချစ်အယိုးချစ်ကလေးဖြစ်တဲ့အတွက်အယူအမဲသာကြွေးမိသလိုဖိုးလှကိုတန်တန်ဆွဲ၍နည်းနည်းကလေးမှပင်မျက်စိအောက်ကအပြောင်းမခံနိုင်အောင်ဖြစ်နေပါတော့တယ်အလုတ်ခွင်တို့ပင်မလိုက်ပဲဖိုးလှရဲ့ရွက်ထည်တဲ့နဲ့မိမိတို့နေရာကောက်ရိုးတဲကလေးကိုဥတဟုကူးတမ်းပြီးဖိုးလှသည်ဟူသောမိမိရဲ့အချစ်ကတိုင်းခွက်ကြီးကိုသာအခါခါကြည့်ပြီးတော့ပီတိဖြစ်နေရှာတော့ရာဖိုးလှကလည်းရေငတ်တုံးရေတွင်းနဲ့ကြတယ်လို့
မနွယ်မမိတဲသူလာနေတလို့ချိန်နဲ့ဝမ်းမြောက်ပြီးအလုတ်ခွင်တို့စင်းမီကိုပင်တားဆီးထားပါတော့တယ်။မောင်ကြီးဖြစ်သူမိတော့ကအစပထမမှာတော့သူ့အကြောင်းကိုမရေမိတဲ့အတွက်နမကလေးအလုတ်ခွင်ကိုမဆင်းလာသည့်အခါမှာဟဲ့မနွယ်နင်ဘာလို့အလုတ်မဆင်းတာလဲ။သူ့ငွေယူရင်သူ့အလုတ်ကိုကြည့်အောင်လုပ်ရတယ်။သူတို့ပြောတော့လေမနွယ်ကငါဒီမှာမလုတ်ပင်မဲ့မောင်ကြီးအိမ်မှာငါသွားနေတာပဲ။မောင်ကြီးကလည်းအလုတ်မဆင်းရဘူးပြောလို့နေတာပေါ့ဟဲ့မိတော့ရဲ့။ဒါနဲ့ငါ့ကိုလေမောင်ကြီးကတိတ်ချစ်နေပြီ။ငါကလည်းချစ်တာပဲကွ။သူနဲ့ငါလေအခုထိုးတို့ပြောလိုက်ရမှာမိတောက်မှာပါဇက်ကြီးဟပြီးတော့ကြက်တေတည်နေပြီမျက်နှာကြီးများညီမြန်းလာကဟဲ့မနွန်းနင်တင်မိုက်ပါလားငါ့ကိုအစားဘာလို့မတိုင်မင်တာလဲအဘငါ့ကိုအတန်တန်မှားထားတာတိရတာနဲ့နင်ဒီလူ့ကိုမှယူရမလားအဘတိရင်ငါရောနင်ရောအားကြီးစိတ်ဆူမှာဒီလူကသစ္စာမရှိရင်ဘယ်လိုလုပ်မလဲတော်တော်ကြနင်ကိုပြစ်သွားမှာနင်တော်တော်မိုက်တာပဲမနွန်းဟိုကောင်ကလည်းဘာတော့ငါနမကလေးကိုဒီလိုကြံရမလားยีดียาดาเล่าอยู่เนาะง่าด่าเนี่ยตัวคุบตัดเป็ดเหมชูแกตัวด่าซวยพี่จิ้งว้าไล่ได้อาการมาတော့แม่นั่นหาแม่กะเล้สั่นเปียผิดตัวพี่มีตอกเยด่าจี้กูซวยหลูกาโอ้หมองจี้ก็တော့ไม่หลบบานะมีตอกเยง่าหมองจี้ก็ตึกฉิหนีบีหมองจี้ก็เลยง่าก็อะหมายี้เว้ฉิเตะตูง่าก็เป็ดไม่ตั๋วบ่าวง่าเนี่ยอดุดูหนีเมะเตะอะบ่าก็ตะชุตะชุหลูรีหลูမျိုးซู้เล่มเถินบีหมาหนีดาบาหมองจี้ตะโบก้องตาตียาหลูชิยอะบ่าใส่ไม่ซู้บ่าวเนาะหมองจี้ก็တော့ด่าเนี่ยไม่คุบบานะมีตอกเยထိုကဲ့သို့ခါခါတီးတီးကာကွယ်နေတဲ့အတွက်ကြောင့်မိတော့ဟာမိမိနမကလေးဖိုးလှအားတန်တန်ဆွဲချစ်ခင်နေရှာပြီးဟူတနာကယူနာတက်လာပြီးတော့တက်ပြင်းကြီးကိုတစ်ချက်ချလိုက်ပြီးငါတော့စိတ်ညစ်တာပဲမနှွန့်ရဒီလူကမှသွားကြိုက်ရတယ်လို့တို့ရွာလူချင်းယူရင်ငါမပူပါဘူးအခုတော့ဒစိမ့်နဲ့တွေ့ပြီးနင်တနေ့ဒုက္ခရောက်မှာစိုးတယ်ထို့သောညီညီညူညူကြီးပြောလျက်ပင်လက်ကဓာကြီးကိုလှုပ်ချလိုက်ပါတယ်မနှွန့်နေမသိဘူးနော်ငင်းကြောင်ကစိတ်ညစ်တယ်။ကဲကဲခုမှတော့ဘာမှမတတ်နိုင်ဘူး။ငါပေါ့လို့ဖြစ်ရတာ။ငါဖိုးလှဆူတဲ့ကောင်ဒီလိုလှုပ်မယ်လို့မထင်မိဘူးကွာ။ခုမှတော့လည်းဘာတတ်နိုင်မလဲ။ဒီတော့နင်းသူ့နဲ့ရတဲ့အကြောင်းအဘမသိစေနဲ့။အဘသိရင်ငါ့ကိုအပြစ်တင်မယ်။နင်းကိုလည်းစိတ်ဆူမယ်။ပြီးတော့ငါနဲ့အဘကနင်းကိုမိအိုက်နဲ့ပေးစားမလို့တိုင်းပင်ထားတာ။အခုတော့နင်းကသူ့ကိုယူရဲဆိုရင်မိအိုက်ကခတ်မမိုက်လေးဓာတ်နဲ့လိုက်ခုမှာ။အဲ့ဒီတော့ဘသူမှမသိစေနဲ့တော့။ဒီနင်းလည်းနင်းအကောင်သတိထားပြီးပေါ့တနေ့တော့နင်းဒုက္ခကောင်းကောင်းဖြစ်ရကြည်သည်မနှွန့်ရေထိုကဲ့သို့မျက်ရည်တလဲလဲနဲ့ပြောနေလင်မနှွန့်ဟာဝမ်းနေပြီးမျက်ရည်ကလေးများချရှာလာပါတယ်။အောင်မနှစ်ယောက်ဟာအဖိုးကြီးမိနော်ကိုတော့ထိုအကြောင်းကိုမကြားမသိရအောင်လုံခြုံစွာဖုံးဖိ၍ထားကြပါတယ်။ဖိုးလှဟာစားနေကြကြောင်ပါဖြစ်တဲ့အတိုင်းပဲအသည့်ဆက်ဆက်နှစ်သက်ပြည့်မကုန်နိုင်နဲ့လီရှောမကလေးမနှွန့်ကိုလက်ဝါးကြီးအုပ်ပြီးတော့မလှုပ်နိုင်မရှားနိုင်အောင်သွေးဆောင်ချီတုပ်ပြီးပန်းဝွေကြီးထုတ်ပြီးနံ့ကိုခန့်ခန့်ကြီးစုပ်မျိုးစားတော့လျက်နေ့ရက်တွေအတော်များလာခဲ့တဲ့အခါမှာတော့အစ်စ်ပြောင်းပြီးအဟောင်းကိုစွန့်ကျင်တဲ့ဝါသနာအတိုင်းပဲမနှွန့်နဲ့နေရတာကိုရင်းငွေစာပြုတ်လာပါတော့တယ်။မနှွန့်ကတော့အခါတိုင်းနီးတူချစ်သူရဲ့အနီမှာပုတိပုတက်ပူးကတ်နေပြီမဲ့လေရင်းငွေစာပြုတ်လာပြီဖြစ်တဲ့ဖိုးလှကရှေးအခါကလောက်ရောနှောဆက်ဆံခြင်းမပြုဘဲကြောက်တွင်းရှိရာကို၎င်းမြို့ပေါ်သို့တက်၍၎င်းနေတက်ပြီးလင်မနှွန့်နှင့်တဲမှာတွေ့တဲ့အခါမှာလေမျက်နှာတိမျက်နှာထားနဲ့တီးခြားနေသည့်အခါနေတက်ပြီးမနှွန့်ကတော့ထုံးစံအတိုင်းပင်အယောဝင်လာသည့်အခါများမှာတော့ဆဲကတခါမကြည်လင်ပဲခက်အင်အင်နဲ့ဈေးတက်နေပါတော့တယ်ထို့ကဲ့သို့ဖိုးလှဈေးတက်နေတဲ့အခါမှာရိုးသားတဲ့မနှွန့်ကလေးဟာလင်းအလိုက်ကိုတိုး၍ကယူဆိုင်ပြီးတော့မျက်နှာလူမျက်နှာရရှေးကထပ်ပြုစုယူရနေရှာပြန်လင်အချောင်းကိုတီးပြီးဖြစ်တဲ့ထမင်းချက်မောင်ညာကလီရှောမကလေးမနှွန့်ကိုအထူးပင်တနာပြီးတော့တခါတရံလဲအပြစ်မဲ့သူကလေးအားဖိုးလှငေါငံမမ်းမဲပြစ်လိုက်မိကိုစိုးရိမ်နေတဲ့အတွက်မတိမတာလက်တို့ပြီးတော့ဟဲမနွန့်ဆရာအနာခဏခဏမသွားနဲ့သူ့ကြောက်တွင်းကကြောက်မရလို့စိတ်ညစ်နေတာသူစိတ်ညစ်နေတော့ကိုသူ့အနာလူလာတာမကြိုက်ဘူးတဲ့ထို့သောတစ်ဖက်လည်းနဲ့သတိပေးစကားပြောတဲ့အခါမှာအယိုးကန်ချစ်နေသူမနွန့်ဟာဖိုးလှကိုချစ်ရာကနေအတနာတွေပူလာပြန်ပါတော့တယ်ဟဲမနွန့်နင်အလုပ်ပြန်ဆင်းပြီလားအခုတော့နင့်လင်ကမလုံနဲ့လို့မဆူတော့ဘူးလားဟဲ့ထိုကဲ့သို့မိတောက်ကမေးမိတဲ့အခါမှာအိုးမဟုတ်ဘူးမိတောက်ရဲ့မောင်ကြီးလေအခုတလုံးကြောက်မရလို့စိတ်ညစ်ပြီးမှိုင်နေတာအဲ့ဒါကိုငါတနာတာနဲ့ तू စိတ်ပြောအောင်ကြောက်များများရပါစေဆိုပြီးလာလုံနေတာထိုတို့ပြောတဲ့အခါမှာမိတောက်ကအတန်ကြာစဉ်းစားနေပြီးတော့ဘာဖြစ်လို့ကြောက်ကမရရမှာလဲတို့တွင်ရလဲအတော်အသင့်ထွက်သားပဲထိုတို့ပြောသည့်တိုင်အောင်အိုးအတော်အသင့်ထွက်ပြီမဲ့သူလိုချင်တဲ့ကြောက်ကောင်မျိုးမရသေးလို့ပေါ့ဒ
ဒါကြောင့်ငါလည်းစူးစမ်းရှာနေတာဆိုနင်ကလည်းတိမမတိပဲနဲ့ထိုကဲ့သို့စူအောင်ပြောပြီးတော့ရေအိုင်တိုင်းမှာတကုန်းကုန်းနဲ့ကြောက်ဖြုံးတို့ကိုရှာနေပါတော့တယ်မိတောက်ကတော့အเจ้าကိုကြိုသိထားတဲ့ကဲ့သို့ညီမငယ်လေးအတွက်တရက်မှစိတ်မအေးရပဲဘယ်နှစ်မှမျက်ရည်ကလေးတဆန်းဆန်းနဲ့လွမ်းခမ်းပေါ်မလဲဟုတွေးထင်မိနေပါတော့တယ်ကြောက်တွင်းအလုတ်ဟာလည်းတဖြည်းဖြည်းနဲ့မိုးဥကျလာကနေပြီဖြစ်တဲ့အတွက်အသင့်အတင့်တူးဖော်ရရှိထားတဲ့ကြောက်များကိုပွဲစားများနှင့်ရာထားအဖိုးဖြတ်ကအရရက်အလုတ်သမားများနှင့်လည်းအခကြေးငွေရှင်းလင်းစွာပြုလာကြပါတယ်ထို့သောရှိစဉ်တနေ့မှာမန်းနွန့်ဟာမျက်နှာကလေးညှိုးငယ်စွာနဲ့ဖိုးလှရဲ့တဲမှပြန်လာတာကိုတနေ့မပြတ်အကဲခတ်နေတဲ့မိတောက်ကရေခနဲမြင်လိုက်တဲ့အတွက်ရင်ထဲတွင်ဒိုင်းကနေစောင့်လိုက်သလိုအောင့်သွားပြီးတော့မတ်နွမ်းရှိရာကိုကြပြကြလိုက်ကြည့်ပါတယ်။တဲအတွင်းမှာရှိတဲ့ကွက်ပစ်ကလေးပေါ်မှာခေါင်းချပြီးတော့ရှိုက်ကြီးတငင်ကျိတ်မှိန်ငုံနေတာကိုတွေ့ရတဲ့အခါမှာဂယုနာမကင်တပ်ပြင်းကြီးချကအနီးမှထိုင်ပြီးတော့ဟဲ့မတ်နွမ်းဘာဖြစ်လို့ငုံနေတာလဲ။နင့်လင်ဘာပြောလိုက်လို့လဲ။ငါ့ကိုပြောစမ်းမတ်နွမ်းနင့်ကိုစော်ကိုင်းရင်တော့ငါအခုသွားတပ်ပြင်းမယ်။သူတို့ပြောမှာမနွတ်ဟာငိုရာကောင်းထောင်လာပြီးတော့မိတောက်နင်ဒေါသမကြီးနဲ့မောင်ကြီးကငါ့ကိုဘယ်နဲ့မှမလုပ်ဘူးငါစိတ်ညစ်လို့ငါငိုတာပါအေးနင်ဘာဖြစ်လို့စိတ်ညစ်ရတာလဲငါ့ကိုပြောမိုးကြလာတော့မှမို့အလုပ်ပေးရတော့မယ်မောင်ကြီးကလည်းအဲ့ခါအောင့်မြို့ကိုခဏပြန်ပြီးတော့ကြောက်တွေသွားရောက်မယ်တဲ့ငါ့ကိုတော့ဒီမှာအဘနဲ့အတူပြန်နေရိတ်ခဲလို့ပြောတယ်သူခဏပြန်သွားအောင်မယ်တဲ့ဟိုမှာပစ္စည်းတွေလည်းတိမ့်နေပြီသူပြန်မလာရင်ငါတေးမှာပဲမိတော့ရဲ့အေးဒါကြောင့်ငါအဆအမပြောဘူးလားအဲ့ဒီလူတွေသူတို့အောက်ရွာပြန်သွားရင်နင်တို့ဒုက္ခဖြစ်ကြံရစ်တယ်ဆိုတာနင်မယုံမဲကိုအခုတော့နင်ငိုရပြီမဟုတ်လားငါလည်းနင်ကိုတနာတာပဲအဆကတော့မပြန်ဘူးဒီမှာပဲနေမယ်ဆိုပြီးတော့ခုတော့ခဏပြန်မယ်တဲ့မိတော့ရဲ့သူကြောက်တယ်ဒီမှာရောင်းရင်ဈေးမရဘူးတဲ့ဟိုကပြန်ရောင်းရင်တော့ဈေးကောင်းကောင်းရမှာတဲ့သူငါ့ကိုချစ်တော့လဲချစ်ပါတယ်ဟဲ့ငါ့ကိုလိမ်မသွားပါဘူးเนาะနင်တော်မိုက်တာပဲကဲကဲလာငါအနေနဲ့တူသွားမေးပြီးမယ်နင်ကိုပြစ်မသွားပါနဲ့ဆိုတာငါကကူပြောပြီးမယ်ဟုတ်ပြီလားမနွန်းထို့သို့ဆိုကမျက်နှာမသာမယားနဲ့ခေါင်းငိုက်ဆိုင်ပြီးတော့ငိုရှိုက်နေတဲ့ညီမလေးမနွန်းကိုတွေ့ပြီးဖိုးလှရဲ့တဲစီသူရောက်လာချပြန်ပါတယ်စိတ်ချပါမိတော့ရဲ့မင်းနှမကိုငါမလိမ်ပါဘူးမိုးမကုန်ခင်ကြောက်ရောင်းပြီးပြန်လာခဲ့မှာပေါ့အေးငါညီမလေးတို့တနာပါနင်ပြန်မလာရင် तू တည်သွားလိမ့်မယ်ငါလည်းနင်တို့ကိုမနှောက်ယှက်ပါဘူးလိန်တော့မလိမ်ပါနဲ့ငါတို့ကိုမတနာပါနဲ့ကောင်မလေးကိုတနာပြီးတော့ဆက်ဆက်ကြီးပြန်လာပါနော်စိတ်ချပါမိတော့ရဲ့ငါပြန်လာမှာပါငါမလာဘဲကိုနေလို့မရပါဘူးဟောဒီမှာမြင်လားကြောက်တွင်းလိုက်စင်၃နှစ်တောင်ယူထားတာမိတော့ရဲ့နင်ပွဲစားတွေပြောတာမကြားဘူးလားငါမပြန်မဲနေချင်ရင်တော့ဒီကြောက်တွင်းတွေကိုဆက်လုပ်เสียကရှိသေးတယ်လေအဲ့တော့ငါမလာလို့ကိုမရဘူးမနွမ်းကလည်းငါ့ကိုမယုံဘူးလားနင့်ကိုအများကြီးငါချစ်တယ်ဆိုတာနင်သိတာပဲသူကဲ့သို့ကြောက်တွင်းလိုင်စင်ကြီးကိုထုတ်ပြပြီးရိုးသားတဲ့မောင်နှမနှစ်ယောက်ယုံကြည်လာသည့်တိုင်အောင်အမျိုးမျိုးပဲရှာအယိုးမရှိညာလှိုင်း၍နေတဲ့အခါမှာနောက်ဆုံးမှာတော့မနွမ်းနဲ့မိတောက်တို့လည်းဖိုးလှရဲ့စကားကိုနားဝင်ပြီးအယုံကြီးယုံလျက်ငိုးတစ်ချက်နှစ်ချက်အကြာမှာဖိုးလှပြီးတဲ့ငွေစကလေးများနဲ့မြို့ဆင်းပြီးဖိုးလှနှင့်အတူတကွပင်ကြောက်တွင်းနယ်မှာထွက်ခွာလာကြပါတယ်ချို့နောက်မှာမိုးကုံမြို့ကြီးပေါ်ကိုရောက်မှအသီးသီးလမ်းခွဲလိုက်ကြပါတော့တယ်မိုးမကုံကြီးပြန်လာပြီဆိုတဲ့စကားအရာမနှွန့်လေဖိုးလှအားတလွန်းလွန်းတတတနှင်းမျောနေရရှာပါတော့တယ်လာပါလိမ့်မယ်ပျော်ပျော်နေစမ်းပါဒီလိုမှန်မှန်နေလို့ရှိရင်အဘသိသွားလိမ့်မယ်မိအိုက်ကလည်းနင့်ကိုအကဲခတ်နေတာနော်တနေ့ကတော့ငါ့ကိုလာမေးနေသေးတယ်မနှွန့်ကလေးဘာဖြစ်နေတာလဲမျက်နှာမตาရဘူးတဲ့ငါကြည့်ချက်ပြီးညာပြောလိုက်ရတယ်သို့တော့မနွတ်မှာမဖုံးကွယ်တတ်တဲ့အယိုးအယိုင်းတသက်ဖြစ်တဲ့အတိုင်းရင်ထဲမှာပူလောင်နေသလောက်မျက်နှာပေါ်မှာပေါ်ပေါက်နေပါတယ်။တခါခါလဲအဖိုးကြီးမိနော်မြင်သွားတဲ့အတွက်ကြောင့်ဟဲ့မနွတ်ကြောက်တွင်းရပြန်လာမှနင်ဘာဖြစ်လာတာလဲ။တမိုင်မိုင်တွေ့တွေ့နဲ့ထို့သို့မိမှပဲမနွတ်ဟာကြပြကြရမျက်နှာပြင်လိုက်ပြီးတော့ငါဘာမှမဖြစ်ပါဘူးဦးဘရဲ့အလုံးမရှိတာနဲ့ပြင်းလို့ဟိုစင်းစားတီစင်းစားလုံနေတာပါ။ထို့ကဲ့သို့ရောယောင်ပြီးတော့ညာလိုက်ရပါတယ်။တရွေ့ရွေ့နဲ့ရက်တွေကုန်လာခဲ့ရမှာမနှွန့်လည်းလွမ်းရင်ဆွေးရင်တဖြည်းဖြည်းနဲ့ပိတ်ချုံလာပါတော့တယ်။မိုးမကုန်ခင်ပြန်လာခဲ့ပြီဟုယုံကြည်လောက်အောင်ပြောသွားတော့အကျော်သမားဖိုးလှရဲ့အရေးအဆကိုလည်းလုံးလုံးမှမမြင်ရတော့ရုံမကမိုးလေဝသကုန်ပြီးနှင်းမှုန်ဖြောက်ဖြောက်နဲ့စောင်းရာတီတို့ပင်ရောက်ခဲ့ပြီဖြစ်ပါတယ်။မနှွန့်တယောက်ကတော့မျက်ရည်ကိုမထိန်သိမ့်နိုင်တော့ပြီ
အိယာပေါ်မှာခွေပြီးစိတ်ကစားဝေဒနာဆွဲကဆပြုလာပါတော့တယ်။မိတော့ကနမဖြစ်ပုံလဲအကဲမရဖိုးလှလိမ့်လေပြီးဟုအတက်တိပြီးတော့အဖိုးကြီးမိနော်ကလည်းမြေးကလေးအတွက်အမျိုးမျိုးစစ်ချက်ထုတ်နေသဖြင့်ဂျားကအခက်ကြုံပြီးနေရရှာပါတယ်။မနှွန့်ရဲ့နင်းတော့စိတ်မညစ်ပါနဲ့အဘကလည်းမေးလှပြီးဒီလိုနေရင်နင်းတည်သွားလိမ့်မယ်နေလင်ပြန်လာမှာပါသူကိစ္စမပြီးသေးလို့မလာနိုင်သေးတာထင်ပါတယ်ထို့သူချော့ထားပါတော့လေမန်းနွတ်မှာရင်ထဲမှာမချိရှာသဖြင့်ငါဟန်မလုပ်နိုင်ဘူးမိတောက်ရဲ့အဖမင်းတိအောင်ပြောလိုက်တော့မယ်ရိုက်ချင်လေရိုက်ပါစေနင်လည်းဖုံးမထားနဲ့တော့အဖတိအောင်ပြောပြီးတော့နင့်ကြောက်တွင်းကိုဆင်းပါဟဲ့ဟိုမှာငါလင်မြပြန်ရောက်ချင်ရောက်နေတော့မယ်နင်သွားကြည့်ပြီးငါစီခေါ်လာခဲ့ပါထို့သူဆိုကနောက်ဆုံးမှာတော့အဖိုးကြီးမိနော်အားအဖြစ်ပြက်အားလုံးကိုပြောပြလိုက်ပါတော့တယ်မနွတ်အလုံးစုံဖွင့်ပြလိုက်ခြင်းအတွက်အဖိုးကြီးမိနော်မှာအစတော့ရှူးရှူးရှဲရှဲနဲ့ဒေါသမီးကြီးရဲရဲတောက်လျက်ရှိပါတယ်။ညီတို့မောင်နှမနှစ်ယောက်လုံးတတ်ပြစ်ဖို့ကောင်းတယ်။အစကငါမသွားပါနဲ့ဆိုတာနားမထောင်ကြဘူး။ဘယ်မလဲမိတောက်နင့်ကိုဓာတ်နဲ့ခုတ်တတ်မယ်။ထို့သောစူညံကျိမ်းမောင်းတဲ့အခါမှာမိတောက်လည်းမိမိအစကမသိရကြောင်းနဲ့သူတို့ချင်းအမှုလွန်ပြီးမှသိရတဲ့အတွက်နမကလေးစိတ်မချမ်းမသာဖြစ်မှာကိုမြင်ပြီးမချေနှက်ပဲနှင်းမယ်။ကျိတ်မိတ်နေခဲ့ရကြောင်းများကိုပြောပြပါတော့တယ်။အမစိတ်ချမ်းသာအောင်ကြောက်တွင်းသွားပြီးဖိုးလှကိုရှာပြီးမိအကြောင်းများပြောပြမှအဖိုးကြီးမှလည်းမြေးကလေးကိုတနာပြီးတပ်ပင်းကြီးချကစိတ်လျှော့လိုက်ရပါတော့တယ်။အကျိုးအကြောင်းတွေကိုသိရပြီးတဲ့နောက်မှာလီလျှော့ကလေးမိအိုက်မှလည်းရင်ထဲမှာမချိလှပေမဲ့အိယာထဲမှာတခွေခွေနဲ့စိတ်ကြစဝေဒနာခံစားနေရတဲ့မနှွန့်ကိုရင်ထုမနာဖြစ်လျက်ပဲအပားမှမခွာပဲအမြဲလာပြီးပြုစုနေရရှာပါတယ်။အဖိုးကြီးမိနော်မှလည်းနောက်ဆုံးမှတော့မနွန့်စိတ်ပျော်ပါစေဟုအမျိုးမျိုးအလိုလိုက်ပြီးတော့အကြိုက်ကိုပြုစုနေရရှာပါတယ်။မနွန့်ဟာမိတောက်ကြောက်တွင်မှပြန်ရောက်ပြီးရက်ကိုသာစိတ်အားထက်သန်စွာနဲ့မျောနေပါတယ်။သို့နှင့်လည်းမိတောက်ပြန်မရောက်နိုင်သောအခါအရှက်အကြောက်ကိုသတိမရပဲအနာကထိုင်၍ပြုစုနေသောမိအိုက်နဲ့အဖိုးကြီးကိုမိတောက်သွားတာတော့ကြာလာပြီဗျာရဲ့ခုတော့ပြန်မလာသေးဘူး။ငါလင်နဲ့တွေ့မှတွေ့ရလား။တွေ့ရင်တော့ငါလင်လိုက်လာမှာပဲ။ငါ့ကိုသိချစ်တဲ့အကောင်ပါမိတော့ဘာလို့အခုထိပြန်မရောက်သေးတာလဲချိုးကဲ့သို့မကြမကြပြောနေရှာပြန်တဲ့အတွက်နောက်ဆုံးမှမိအိုက်လည်းမိတော့ကိုရှာဖွေရင်လိုက်လာရပြန်ပါတယ်အဖရဲ့ငါတော့တေးမှာပဲမတေးခင်ကလင်မျက်နှာကလေးကိုအဝကြည့်သွားခြင်းလိုက်တာမိတော့နဲ့မိအိုက်တို့ကလည်းအခုတော့ပြန်မလာကြသေးပဲကိုချိုးကဲ့သို့အိယာထံမှာပက်လက်ကလေးပြောနေရှာတိုင်းအဖိုးကြီးမိနော်ဟာမျက်ရည်တွေဝိုင်းနေရှာပါတော့တယ်အသက်တမျှချင်းမဝရှာတော့မြေးမကလေးအားသစ္စာမဲ့တဲ့လူရဲ့စော်ကားခြင်းကိုအပြင်းအထန်ဒေါသမှန်ကြွပြီးတော့မကြာခဏပင်ဓာဆွဲပြီးရှိရအရက်ကိုလိုက်တက်ရန်ကြံရွယ်မိပါတယ်။သို့တော်လည်းမြေးကလေးကတန်းတန်းဆွဲချစ်နေသူဖြစ်တဲ့အတွက်အောင်ဤတီးခံပြီးတော့မိတောက်တို့တွေ့အောင်ရှာခေါ်လာပါစေဟုသာဆူတောင်းနေရရှာပါတယ်။မိတောက်သွားရကိုလိုက်ရှာတဲ့မိအိုက်ဟာလည်းမိမိချစ်ကြိုက်နေတဲ့မတ်နွတ်ကလေးရဲ့အမားတွေကိုတနာမဆုံးနိုင်အောင်ရှိနေပါတယ်။ဖိုးလှကိုအစိမ့်လိုက်ဝါစားခြင်းပေမဲ့လည်းမနွန့်ကအထူးချစ်ခင်ရဲ့၎င်းအတွက်အသက်ပင်တည်မလောက်ဖြစ်နေတာကိုတွေးပြီးတော့ဖိုးလှကိုတွေးရလို့ရှိရင်ဖမ်းရွေပဲခေါ်ရခေါ်ပြီးတော့မိဟုတန်တိတ်ထန်ချပြီးမိတောက်နဲ့တွေ့အောင်ကြောက်တွင်းတောင်ချီအရောက်ဆင်းလာခဲ့ပါတော့တယ်ထို့သောမိတောက်ရဲ့တည်ရင်ကိုရှာဖွေနားထောင်ရင်တဖြည်းဖြည်းဆင်းလာခဲ့ရမှာတနေ့မှာတောင်ကြားလမ်းချင်းကလေးထဲမှာခေါင်းငိုက်ဆိုင်နဲ့ပြန်လာတဲ့မိတောက်နဲ့ရင်ဆိုင်တိုးမိပါတော့တယ်ဟေးမိတောက်နေ့ရက်ကလိုက်ရှာနေတာကြာပြီဟိုလူကမတွေ့ခဲ့ဘူးလားထို့သောမိယာမှာမိတောက်ဟာမိုင်းဝေလေးလံတဲ့မျက်နှာကြီးကိုမော့ကြည့်ပြီးတော့မိအိုင်နင်မလို့လိုက်လာတာလဲငါလားမနွန့်ကလေနင်မလာလို့ငါ့ကိုနင်အောင်လိုက်သွားပါဆိုလို့အဲ့ဒါနဲ့ငါလိုက်လာခဲ့တာမနွန့်မျောနေပြီသူ့အကောင်တွေ့ခဲ့ရလားအေးတွေ့တယ်ပြန်လာပြီကြောက်တွဲမှရှိတယ်တွေ့ရင်ဘာဖြစ်လို့ခေါ်မလာတာလဲဟိုကမျောလှပြီလာမရရအောင်သွားခေါ်မယ်မခေါ်ပါနဲ့တော့ကွာ။ဘာဖြစ်လို့လဲဟ။မနွန်သူ့လင်ကိုအင်မတန်တွေ့ချင်နေတာလေ။မခေါ်နဲ့ကွာလိုက်မှမဟုတ်ဘူး။တိတ်ရုပ်မာတဲ့အကောင်ကွာ။ငါကခဏကလေးလိုက်ပါဆိုတာတော့မလိုက်တဲ့ပြင်ငါ့ကိုရရဆက်ဆက်နှင်လွှတ်တာ။မနွန်တယောက်တော့မင်းစိတ်ကြောက်တည်တော့မယ်ခဏလေးလာပြီးမျက်နှာပြရင်ပြပါလို့ပြောတာတော့မင်းတို့တွေကငါမယုံဘူးမလိုက်နိုင်ဘူးတဲ့။ငါ့ကိုရိုက်လွှတ်မယ်လို့တာလေ။သူတပည့်ဆိုတဲ့ကောင်ကလည်းကွာလက်ထဲမှာတုတ်ကြည့်နေငါ့ကိုအတင်းထိုးလွှတ်တာပဲငါမနှွန့်အောင်ဘလို့ပြန်ပြောရမှန်းတော့မသိဘူးမှန်တဲ့အတိုင်းပြောလို့ရှိရင်ငါညီမလေးမြ мян တည်သွားတော့မှာပဲငါတော့ဒီကောင်ကိုတခါတည်းတည်အောင်တတ်ဖြစ်လိုက်ရှင်နေကွာထို့သူပြောကမှိုင်ပုံကြီးချသွားရှာပါတော့တယ်
မိအိုက်တယောက်လည်းတပြင်းကြီးချပြီးတော့တဲဆိုးတဲ့လူကိုမနှွမ်းရလေမျောလှပြီသူတက်တာအောင်တော့ညာပြောပါကွာဟိုကောင်လည်းနောက်တစ်ခါသွားပြီးချော့ခွန်ရင်လိုက်လာမှာပါကဲကဲပြန်ကြမယ်ဟေးမနှွမ်းမျောလှပြီထို့သောဆိုပြီးနှစ်ယောက်သားပြန်လာကြပါတော့တယ်တဲတို့ရောက်ရင်အဖိုးကြီးမိတော့ကလည်းတိတ်တဆိတ်စီး၍မေးမြန်းတဲ့အခါမှာဖိုးလှရဲ့ဆိုးဝါးရက်ဆက်ပုံကိုအလုံးစုံပြန်ပြောရရှာပါတယ်မိနော်လည်းများစွာဒေါသထွက်ပြီးတော့မိမိ၏ပညာနှင့်တစုံတရာလောက်ရန်ကြံစီမိပါတယ်။သို့ပင်မဲ့လည်းမိကလေးရဲ့မျက်နှာကိုထောက်ပြီးဒေါသအလျောက်မပြုတ်နိုင်အောင်ရှိနေပါတော့တယ်။ဤအခါမှာသုံးဦးသားခေါင်းချင်းဆိုင်ပြီးတိုင်ပင်ကြကမနှွမ်းအောင်မှန်တဲ့အတိုင်းမပြောပါနဲ့။သူစိတ်ပျော်လာအောင်ညာပြောပါကွာ။ထို့သူစကားထည့်ပြီးမနှွမ်းအိယာအနီးကိုလာကြပါတယ်။မနှွမ်းမှာမိတောင်နဲ့မိအိုက်တို့ကိုမြင်ရင်ချက်ချင်းပင်အားတက်ရွှင်ပြုံးလာပြီးတော့ဟောမိတောင်နဲ့မိအိုက်ပြန်လာပြီဘဲနဲ့လဲတွေ့ခဲ့ရလားထို့တို့မိတဲ့အခါမှာအေးတွေ့တယ်သူပြန်လာတာ9ရက်လောက်ပဲရှိသေးတယ်တဲ့ကြောက်တင်းမှာအလုသမားတွေနဲ့ကိစ္စများနေလို့ခုချက်ချင်းလိုက်မလာနိုင်သေးဘူးနောက်မှလာခဲ့မယ်တဲ့ထို့ကဲ့သို့မချစ်သွားဖြစ်နေမျက်နှာကိုအနိုင်ဟန်လုပ်ပြီးတော့ပြုံးရယ်ကပြောလိုက်တဲ့အခါမှာမတ်နွန့်ဟာမျက်နှာကလေးကြည်လင်ရှွန့်လဲ့ပြီးတော့ရုတ်တရက်ပင်လဲနေရမှာထပြီးတော့မောင်ကြီးကိုတွေ့ခဲ့တယ်ပေါ့လေပြန်လာပြီပေါ့သူငါ့ကိုမလိမ်ဘူးဟဲ့ပြန်လာပြီသိလိမ်မာတဲ့လူပဲပျော်တယ်ဟေးပျော်ပြီငါတော့ကျမ်းမာလာတော့မှာပဲအဲ့နင်သူ့ဥပမာတွေ့တာလဲကြောက်တွင်းမာလာအောက်ပြည်ကပြန်လာမှာဝလာလာလှလာလာငါသွားကြည့်ကျင်လိုက်တာဟဲ့ငါမြန်မြန်ကျမ်းမာလာရင်တော့ထနိုင်မှာပဲထို့သူဝန်တာအားရပြောနေရှာလျက်မိနောတို့မြေအဖို့မှာတယောက်မျက်နှာတယောက်ကြည့်ပြီးမချိမဆန့်ခံစားရပါတယ်အေးတပြေးပြေးတော့လိုက်တာပေါ့နင်ကျမ်းမာအောင်ကြိုးစားပါအောင်နင့်လင်လဲလာပါလိမ့်မယ်ထို့သို့ပင်မတ်နွန့်အားလှည့်ပြား၍ထားကြရပါတယ်။သို့သောရက်ပောင်းအတော်ကြာ၍လာသည့်တိုင်အောင်ဖိုးလှလည်းပေါ်မလာမတ်နွန့်မှလည်းကောင်းကောင်းမသက်သာပဲအိယာပေါ်တွင်ထူးထူးထောင်ထောင်နေနိုင်ရုံမှတပါအင်အားနည်းနေသည့်တဲ့အတွက်လမ်းပြင်ကောင်းစွာမလျှောက်နိုင်သေးသည့်ဖြစ်ရာအဖကြီးငါလင်လည်းမလာဘူးသူ့အလုပ်တွေကလည်းများနေပြီထင်တယ်။ငါ့ကိုထန်းစင်နဲ့တင်ပြီးလိုက်ပို့ပါလား။ထို့သောနားသူပြန်ရာအဖိုးကြီးမိတော်မှာနင်းသွားလို့မတော်သေးပါဘူးမတ်နွန့်ရဲ့ငါမိတောက်ကိုနောက်တစ်ခါထပ်ပြီးအခေါ်လွှတ်လိုက်အောင်မယ်။ထို့သူလိန်ထားပြီးတော့မိတောက်ကိုတရက်နှစ်ရက်မိအိုက်တို့အိမ်ဘက်ကိုရှောင်ထွက်ထားခိုင်းပြီးမှဖိုးလှစီကပြန်လာတဲ့ဟန်နဲ့လာခဲ့မယ်တဲ့။သူ့မှာကြောက်တွင်းကြည့်မဲ့သူမရှိလို့လာခြင်းရက်နဲ့နေနေရတာတဲ့။နေဘာမှမပူနဲ့။ဟိုကလာခဲ့မယ်လို့မှားလိုက်တယ်။ထို့သူပြန်ပြောလိုက်တဲ့အခါမှာမတ်နွန့်ဟာစိတ်အားရှင်လန်းလာပြန်ပါတယ်။သို့တော်လည်းပရိယေစင်လုံးမျှတာဖြစ်တဲ့အတွက်ရက်တွေကုန်လာတော့လေဖိုးလှကပေါ်မလာပြီ။ဖိုးလှမပေါ်လာတိုင်းမတ်နွန့်ကမေး၍မတ်နွန့်မေးတိုင်းမိတောက်ကိုအခေါ်လွှတ်ဟန်ဆောင်လာခဲ့ရာနောက်ဆုံးမှာတော့အခောက်ရည်များသလောက်ခရီးမရောက်ပဲရခင်အခြေမျိုးသာထက်ထဲလဲကြားနေရတဲ့အတွက်မတ်နွန့်မှာညှိုးသည်ထက်ညှိုးနွမ်းသည်ထက်နွမ်းလာပါတော့တယ်။ဒီနောက်မှာတင်ကမကင်းနိုင်အောင်လဲဖြစ်လာပါတယ်။ထို့သို့တင်ကမကင်းခြင်းမှာလဲဖိုးလှအပေါ်တွင်တမျိုးတမီမကောင်းထင်ခြင်းမျိုးမဟုတ်ပဲမိတောက်နဲ့မိအိုက်တို့ကိုအထင်လွဲပြီးတော့ဒင်းတို့ငါလင်ကိုတတ်ပြစ်ကြပြီဒါကြောင့်မလာတာပါထို့သူဆွဆွဲနေပါတော့တယ်နောက်တစ်ချိန်မိတောက်ကဖိုးလှထံမှပြန်လာဟန်ဆောင်ပြီးတော့မတ်နွန့်ရေနေ့လင်အလုပ်အားလုပ်ပြီးလာခဲ့မယ်တဲ့ထို့သူပြောရမှာအယုံကြည်မရှိတော့တဲ့မတ်နွန့်ကငိုရှိုက်ပြီးတော့မိတောက်နေငါ့ကိုမလိမ်ပါနဲ့ငါလင်ကိုနင်တို့တတ်ပြစ်လိုက်ပြီမဟုတ်လားငါလင်ကငါ့ကိုချစ်ရသားနဲ့နင်တို့ဓာတ်နဲ့ခုတ်တတ်ထားလို့ငါစီမလာနိုင်ရှာတာငါသိတယ်နင်တို့ငါ့ကိုလိမ့်နေထို့သူပြောပြီးကျူကျူပါအောင်ငိုရှာပါတော့တယ်မိတောင်နှင်မိအိုက်မှာဆုံးခံရင်ငှက်တင်တယ်လို့အချိုးလိုလိုညောင်ရီလောင်းကမှာပတ်ထံမိနေပြီလားအံအားတင်ကြပြီးတော့ဟုတ်တာကိုအပြေခက်၍နေကြလေရာအဖိုးကြီးမိနော်မှလည်းမှန်ရာကိုအပြောရခက်လျက်မြေအတွက်ငှက်ွက်ပူဆွေးစိတ်မအေးရခြင်းဖြင့်ထမင်းမင်ဖြံ့ဖြောက်မစားနိုင်အောင်ရှိနေပါတော့တယ်မိတောင်နဲ့မိအိုက်တို့အထင်မလွဲပါနဲ့ငါသမီးရဲ့နေ့လင်မသေးပါဘူးရှိပါတယ်တကယ်မအားလို့မလာတာငါသိပါတယ်ထို့သူဝင်ပြောရတော့လေမတ်နွန့်မှာအဖိုးကြီးကိုပါမယုံသင်တာနဲ့အဘလည်းညာတာပါငါသိပါတယ်ငါလင်ကိုအားလုံးဝိုင်းတတ်တာပဲငါတေတော့မှာပဲမောင်ကြီးရေနင့်ကိုတန့်ရင်ငါလည်းတေမှာပဲငါ့ကိုလာခေါ်လှည့်ပါထို့သူငိုယူတန်းတာကစိတ်အားရော့သည်ထက်ရော့လာသဖြင့်တေလန်းပွင့်ရန်အချိန်ခါနီးနေပြီဖြစ်ပါတော့တယ်မိနှောနဲ့မိတောက်မိအိုက်တို့မှာကြွေရာမှာခေါင်းချင်းရိုက်ကြရပြန်ပါတယ်ကဲဟုတ်ကောင်းမလာတာကိုတို့တက်လို့တည်ပြီတဲ့အခုသူလဲတည်တော့မယ်ငါတို့ဘယ်လိုလုပ်ကြမလဲဟိုအကောင်မတည်တာကိုမြင်ရရင်တော့
သူစိတ်ကစားယောဂချက်ချင်းပျောက်သွားမှာပဲထို့ကဲ့သို့မိနှောကပြောရင်မိတောင်နဲ့မိအိုင်မှာတွေ့တွေ့ကြီးစဉ်းစားနေရကနေဟုတ်တယ်ဟိုကောင်တို့တက်လို့တည်တယ်ထင်ပြီးမတ်နှွတ်မြ мян တည်မှာစိုးရတယ်ဒီတော့ဟိုကောင်မတည်တာကိုမြင်မှသူကြမ်းမာလာမှာဟိုကောင်ကလည်းခေါ်လို့မရတော့သူ့ကိုဘယ်လိုလုပ်ပြီးပြမလဲထို့သူပြောရာဖိုးလှကိုပါအောင်ခေါ်ဖို့အရေးအမျိုးမျိုးတွေးကြပါတော့တယ်မိနှောလည်းအတန်ကြာအောင်တွေးနေပြီးမှညံရလာပြီလားဒီတခါတော့အนูနဲ့မရရင်အကျန်းကြိုင်မယ်ကွာငါပြောမယ်မိအိုင်မိတောက်နဲ့လိုက်သွားဟိုကောင်ကိုမိတောက်ကပြလိုက်မယ်နင်းအောင်နင်းသူ့မျက်နှာကိုတေးချာမှတ်ထားပြီးရင်သူ့စီကိုမိတောက်တယောက်တည်းသွားပြီးမန်းနွမ်းကိုခဏလေးလိုက်ကြည့်ဖို့ထပ်ပြီးတောင်းပန်ခေါ်အဲ့လိုတောင်းပန်ခေါ်လို့မရတဲ့အဆုံးကြမှာမိအိုင်တယောက်တည်းသူ့စီကိုသွားပြီးကြောက်တူးဖို့နေရာကောင်းတစ်ခုရှိတယ်တခြားလူမသိအောင်လိုက်ကြည့်ပါဆိုပြီးတော်တဲ့ညာပြီးတော့ခေါ်လာခဲ့နင်းတို့ချိန်ထားတဲ့နေရာရောက်ရင်မိတောက်ကစောင့်ပြီးဒီကောင်ကိုဖမ်းခေါ်လာအဲ့လိုဖမ်းတဲ့အခါသူလည်းအညံ့ခံမှာတော့မဟုတ်ဘူးမင်းတို့ပေါ်ပေါ်ဆဆတော့မလုပ်ကြနဲ့ထို့ကဲ့သို့မှားကြတင်ထားသဖြင့်မိတောက်လည်းအတော်အတန်သဘောပေါက်သွားပြီးတော့အဲ့ဒါကောင်းတယ်ဒီနေ့ပဲသွားမယ်ထို့ကဲ့သို့စိတ်အားထက်သန်စွာပြောလျက်များမကြာမီမှာပဲထွက်လာခဲ့ကြပါတယ်ဖိုးလှရဲ့တဲတဲကိုညှိုးငယ်စွာနဲ့ဝင်လာတဲ့မိတောက်ကိုဆေးရံကိုဇင်ခံတောက်နေတဲ့ဖိုးလှမြင်လိုက်တဲ့အခါမှာတော့မျက်မှောင်ကြီးကုပ်ပြီးတော့တပ်ပုတ်တော့မိဟန်နဲ့ဒီကောင်ရောက်လာပြန်ပြီဘာဖြစ်လို့ငါတဲတဲဝင်လာတာလဲအခုထွက်သွားလိုက်စမ်းဟိုတုန်းကခြုံခဲ့တလောက်မာမာတောက်တောက်နဲ့ငေါငန်းလွှတ်ရမိတောက်လည်းမျက်နှာကိုအောက်ချ၍ဇုတ်ဝင်လာပြီးတော့ပြောစရာကလေးရှိလို့ပါနင်းဒီလိုမရက်ဆက်ပါနဲ့နင်းအတွက်နဲ့မတ်နှံ့ကလေးတည်တော့မယ်တေကန်ဒီနင်းမျက်နှာကလေးကိုဝဝကြည့်သွားပြရစီဆိုပြီးခေါ်လို့သူအသေးဖြောက်ပါစီဆိုပြီးတော့နင်းအငေါ့ကိုခံပြီးလာခေါ်တာပါငါ့ကိုမတနာရင်တော့ကောင်မလေးတည်တော့မှာမို့ခဏတော့လာကြည့်ပါနေ့ချိန်မနာအောင်ငါဂုံပိုးပြီးခေါ်ပါမယ်ခဏကလေးပဲလိုက်ခဲ့ပါကွာထို့သူမျက်ရည်ကလေးတလဲလဲနဲ့ဖိုးလှချီကိုဖတ်တော်မလို့အောက်ကျခံပြီးမိတောက်တယောက်အတန်တန်တောင်းပန်နေရှာပြီးမဲ့လေမိမိအလိုပြီးခဲ့ပြီးသူများအေးမှနည်းနည်းကလေးမှမျက်နှာသာမပေးတဲ့ဖိုးလှကတော့အော်ငေါက်နှင်ထုတ်ပြီးတော့ဟေ့ကောင်အခုထွက်သွားဘာလာရှုပ်တာလဲငါအေးလုပ်ပြီးနင်တို့စီမလိုက်နိုင်ဘူးမင်းညမတည်တာငါနဲ့ဘာဆိုင်လဲအခုသွားဆိုသွားလိဟေးမောင်ညာဒီကောက်လာဆွဲထုတ်စမ်းကြာလို့ရှိရင်ငါတွင်းတကြီးကိုတိုင်ပြီးတော့ကင်းထဲမှာချုပ်ခိုင်းပြီးတော့မယ်ထို့နောက်မှာမိတောက်လည်းအောင့်တတန်နဲ့ပြန်လာရရှာပါတယ်မနှံ့ရည်နင့်အကြောင်းဆိုးတယ်ဟဲ့ငါလည်းမကြံတတ်တော့ဘူးညက်ရည်ပေါက်ပေါက်ကြအောင်နမအတွက်ညင်းညူပြီးတော့မိအိုက်ဆောင်နေရာကိုပြန်လာခဲ့ပါတယ်ကဲဟောဒီကြောက်ဖြုံးနေပါတယ်ဖြုံးမြေဆိုင်ကလေးပြပြီးခေါ်ခဲ့ပြီးတော့သူ့တဲတဲကိုရဲရဲသာဝင်ဘာမှမကြောက်နဲ့ကိုရောက်လို့ဒီမီဆိုင်ခဲတဲ့ကြောက်ရိုင်းတွေမြင်ရင်နင်သွေးဆောင်တဲ့အတိုင်းပါလာမှာပဲငါဒီခြုံခွေကစောင့်နေမယ်ဟုတ်ပြီလားမိအိုက်ထို့ကဲ့သို့မိတောက်မှလွတ်လိုက်သည့်အတိုင်းပင်မိအိုက်ဟာဖိုးလှရဲ့တဲကိုရောက်သွားပါတော့တယ်ဖိုးလှကတော့ကြောက်ဖြုံးနေအများကြီးပါသောမီဆိုင်နမူနာခဲကြီးကိုကြည့်လျက်ပင်အထူးမတ်မော၍လောပကြောဆွဲ၍နေပါတယ်ဒီမီနေအောင်ငါဝယ်ရမယ်ဆိုရင်မင်းတို့လူချင်းတလောက်တော့မပေးနိုင်ဘူးမီကိုလည်းငါကြည့်ချင်သေးတယ်ဒါဖြင့်အခုလိုက်ကြည့်ပါလူမသိပါစေနဲ့ငါလည်းမြေကိုအစိုးရစီမှာအမိတ်ယူဖို့နားမလဲဘူးနင့်ဟာနဲ့အမိတ်ယူပြီးတူးတော့ငါ့ကိုတော့မြေနေရာပြတဲ့အတွက်နင်းတရာတလောက်ပဲဆုချပါလေလောဘကြီးလာတော့ဖိုးလှမှာအမဲတကောင်တေးချတာပဲဟုဝမ်းသာလုံးဆိုပြီးတော့ကဲဒါဖြင့်လားငါနေရာလိုက်ကြည့်မယ်ထို့သူပြောပြီးမိအိုင်နဲ့တွတ်တွတ်ကြီးလိုက်ပါလာပါတယ်မိအိုင်လည်းဖိုးလှကိုတဖြည်းဖြည်းတောနဲ့ရာသို့သွေးဆောင်ခေါ်လာခဲ့ရကနေနောက်ဆုံးမှာတော့မိတောက်ပုံရိပ်စောင့်နေတဲ့နေရာသို့ရောက်တဲ့အခါမှာဖိုးလှနောက်ကိုတစုံတယောက်ကဒုတ်ဖြင့်တအားရိုက်လိုက်သဖြင့်မူးမိုက်လဲကျသွားပါတယ်။ဒီခါမှာမိတောက်နဲ့မိအိုက်တို့လည်းနောက်ဆေးကတန်ရာနဲ့မိသွားတဲ့ဖိုးလှကိုတယောက်တစ်လှည့်စီထမ်းပိုးပြီးတော်လန့်ခကြီးမှလီလျှောတောင်ကြီးအရောက်ညာရင်းချင်းခကြီးအပြင်နှင်ကြပါတယ်။ဖိုးလှလည်းတလန်းလုံးသတိမိနေရကနေမိတောက်တို့တဲအတွင်ရောက်မှသတိရထထိုင်ပြီးမိမိရဲ့လက်ကိုတစ်ဖက်တစ်ချက်ကြက်တဲစွာဆုပ်ကင်ထားတဲ့မိအိုက်နဲ့မိတောက်တို့ကိုတော်တာကြီးကြည့်နေပါတော့တယ်အဖိုးကြီးမိနှောမှာလဲဖိုးလှကိုဆက်ဆုပ်ယွန်ရှာစွာကြည့်ပြီးတော့ဟဲ့ကောင်နင်းသိပ်ဆိုးပါလားနင်းရောခဏလေးခေါ်တာဟေးပြီးရင်ပြန်လှုပ်มาပါဟိုအထဲမှာမတ်နှွတ်ကလေးနင်းအတွက်တည်တော့မယ်လာကြည့်အောင်သူတေကန်นี่နင်းမျက်နှာကြည့်ပြရစေလို့ပူဇာလုံးလို့အသေးဖြောင်းအောင်နင်းရောခေါ်တာထို့သူပြောပြီးတဲအတွင်းဘက်ကိုဖိုးလှကိုဆွဲသွင်းလာကြပါတော့တယ်ဖိုးလာလေဒေါသတကြီးနှင်စုပ်ကန်ကန်ကြီးပါခဲ့ပါတယ်ဟဲ့မနွထားကြည့်အောင်ဒီမှာနစ်လင်လိုက်လာပြီနစ်လင်မသိဘူးဟဲ့ဒီမှာကြည့်
ထိုကဲ့သို့မိတောက်ကပြောသဖြင့်မနှွန့်လေညလုံးကလေးမသေးနိုင်သေးနိုင်နှင့်ဖွင့်ကြည့်ရမှာတကယ်ပင်ဖိုးလှပလာသည်ကိုမြင်ရတဲ့အတွက်ဝန်တာအားရပင်လဲရကထပြီးတော့မောင်ကြီးငါဝန်တာလိုက်တာထိုကဲ့သို့ပြောလျက်ဖိုးလှရဲ့ဒေါသထွက်နေတဲ့မျက်နှာကိုပင်သတိမရပဲဝန်တာအားရနဲ့ထ၍ဖတ်တဲ့အခါမှာလက်နှစ်ဖက်ကိုထွက်ပြေးမိဆို၍မိတောက်နှင့်မိအိုက်တို့ကကင်ချုပ်ထားသဖြင့်မလှုပ်ရှားနိုင်သည့်တိုင်အောင်ဖိုးလှဟာဒေါသစိတ်အထူးဆောင်နေတဲ့အတွက်အလွန်တရာရက်ဆက်လှတဲ့မျက်နှာကြီးနဲ့ကြည့်ပြီးတော့သွားငါ့ကိုလာမထီးနဲ့ထိုသူပြောကလွတ်လပ်နေတဲ့ခြေထောက်နဲ့လှမ်း၍မန်နွန့်ကိုကန်လိုက်ပါတယ်ခွေကနေလဲကျသွားတဲ့မန်နွန့်ဟာဖိုးလှကိုကြည့်ပြီးတော့မောင်ကြီးငါ့ကိုဘာလို့စိတ်ဆူတာလဲနေမကြိုက်တာငါဘာမှလည်းမလုပ်ပါလားမောင်ကြီးရဲ့ထိုကဲ့သို့မိတန်းကိုကြွေးရှာရမှာမိနောမိတောက်မိအိုက်တို့မှာရက်ရက်ကလေးများသာရှိတဲ့မန်နွန့်ကိုရက်ဆက်စွာခြေနှင်းကန်ပစ်လိုက်ရမလားဟုဖိုးလာအဝိုင်းရီထိုးကြိတ်မိပြူတဲ့အခါမှာဖိုးလာကလည်းအာကြီးခွင်ကြီးနဲ့ရုံရင်ဆန့်ခတ်ဖြစ်ဝင်နေကြပါတယ်။ငါနေလို့စီမလာချင်ပါဘူးလို့ပြောရတဲ့ငါ့ကိုတပတ်ရိုက်ပြီးခေါ်လာတာ။မင်းညမောင်လည်းငါအရေးလုပ်ပြီးကြည့်မနေနိုင်ဘူး။မင်းတို့လိုအသေးမွှားလေးတွေကငါအရေးထားနေရင်အလုပ်တော်လှုပ်ရှားလို့ရမှာမဟုတ်ဘူး။ငါသွားမယ်ဟာလွတ်ငါ့ကိုဖမ်းမထားနဲ့။ထိုကဲ့သို့မိမိကိုချုပ်ချယ်ထားရပါမည်လားဟုများစွာဒေါသထွက်နေသည့်အတိုင်းအမျိုးမျိုးရေရွတ်ဆဲဆုံနေတဲ့အခါမှာတော့မနွန့်ဟာဖိုးလှရဲ့စိတ်ကရက်ဆက်ပုံတွေကိုသိရှိသွားပြီးတော့မိတောက်ဟာမိမြအောက်ကြနောက်ကြခံပြီးမိမိအတွက်အပင်ပန်းခံနေရရှာသည်တို့နှင့်နောက်ဆုံးတွင်မလိုက်လိုတဲ့ဖိုးလှကိုညမလုတ်သူခဏလေးမြင်ရယုံမြင်စီတော့ဟုစွန့်စွန့်ဆဆလှုပ်လာသည်ကိုစိတ်ရည်လဲသွားပါတော့တယ်ဒီနောက်မှာမိနော်လည်းလဲနေရှာတဲ့မြေးကလေးကိုပွေ့ထူဖေးမှပြီးတော့သမီးဘယ်နာသွားလဲဟဲ့နင်မြင်ကျင်လာတဲ့နစ်လင်ကိုမြင်ရပြီမဟုတ်လားထို့သူပြောသည်တွင်မနှွန့်ရဲ့ရင်ထဲကနာလာပြီးတော့အဖငါမိုက်တယ်ငါမိုက်တယ်ဒီလူသိပ်ဆိုးတယ်နော်ငါ့ကိုမချစ်ဘူးငါသိပြီမိတော့နင်ကိုငါတနာတယ်မိတော့ရဲ့အစားငါ့ကိုဘာဖြစ်လို့အမှန်မပြောတာလဲငါကတေးမှာပဲလေထူးမှမထူးတာအစားကပြောပါတော့လားကဲအဖသူဒီမှာမနေချင်ဘူးပြန်လွှတ်လိုက်ပါအဖရဲ့သွားပါစီတော့ထိုကဲ့သို့အာလျှော့ကပြောလိုက်ရှာပါတယ်မိတောက်လည်းရက်ဆက်လှတဲ့ဖိုးလှကိုစိမ့်စိမ့်ကြီးကြည့်လျက်ရုတ်တရက်ဓားကိုဆွဲ၍ရွယ်လိုက်မိတဲ့အခါမှာလျင်မြန်ဖြက်လက်တဲ့ဖိုးလှဟာတစ်ဖက်မှဆွဲကင်ထားတဲ့မိနောလက်အတွင်မှဇို့အတွင်ယုံထွက်ပြီးတော့မိတောက်ရှိရာကိုဝင်၍ပူးပြီးတော့လုံထွေးပါတော့တယ်ဖိုးလှနဲ့မိတောက်မှာတယောက်တစ်ပြန်အထက်ရောက်အောက်ကျလုံထွေးတက်ပုတ်နေရကနေပြီးတော့နောက်ဆုံးမှမိတောက်လက်ထဲကဓားကိုဖိုးလှကရသွားပြီး၎င်းဓားကြီးနှင့်ပင်မိတောက်ရဲ့ရင်ညွန့်ကိုလင်းမြန်စွာတအားထိုးဆိုင်လိုက်ရမှာတော့မိတောက်လည်းထိုးနေရမှာပဲပုံလဲကျသွားပါတယ်လင်းမြန်တူတောင်းလာတဲ့အချိန်ကလေးဖြစ်တဲ့အတွက်ကြောင်နေတဲ့မိအိုက်လည်းမိတောက်လဲကျမှာပဲတတိယကကြပြာကြရာလှန်တဲ့ချောင်းကိုယူပြီးဖိုးလှအနီကိုပြေးဝင်လာရာဖိုးလှမှာကျင်လည်းဖြက်လက်စွာတင်းချောင်းထွက်ပြေးသဖြင့်မိအိုက်လည်းပြေးရသူလှန်နှင့်လိုက်၍ပြစ်ပင်မယ်လေအချီးနှီးပဲဖြစ်ရပါတယ်နောက်ဆုံးမှာဖိုးလှလွတ်ထွက်ပြေးသည်ကိုမိအောင်မလိုက်အားပဲတဲထဲသို့သာပြန်လာခဲ့ရပါတယ်မီနောလည်းမျက်စိရှိမှသွေးရဲရဲနဲ့တေဘဲဝင်ရရှာတဲ့မိတောက်ကိုကြည့်ပြီးတော့အချိမဆက်နဲ့မခံမရနိုင်လောက်အောင်ဖြစ်နေရှာပြီးတော့မနှွန့်ဟာမိတောက်ရဲ့အလောင်းသားကိုတွားပြီးမိတောက်ရဲ့နေငါကြောင့်တေရပြီနော်ငါမိုက်လို့အဖရေငါ့ကိုတတ်ပြစ်ပါအဖရေထို့သူပြောပြီးမိမျောတွားရှာပါတယ်မိအိုက်လည်းဒုက္ခတဲ့မြေဖိုးတစုကိုခြေမကင်ပြီးလက်မကင်ပြီးပြုစုဖေးမှနေရပါတယ်မိတောက်အလောင်းကိုတင်းကြိုပြီးတော့လေအဖိုးကြီးဟာတောက်တစ်ခေါက်ခေါက်နဲ့မကြည်မချမ်းဖြစ်ပြီးဖိုးလှကိုကလဲစားချီရန်ကျင်းဝါရွေနေပါတယ်မိမိလက်ယုံတစ်ခုကဲ့သို့အားကိုးနေရတဲ့မြေးယောက်ျားကလေးမှာဖိုးလှလက်ချက်ကြောင့်အသက်ပါဆုံးရယုံမကချစ်လှစွာသောမြေးမကလေးကိုလည်းလူဖြစ်ရှုံးအောင်အညွန်ချိုးဖြက်စီလျက်အသက်သေးလူစဲစဲဖြစ်ကြံရအောင်ထားထားတဲ့အတွက်ဒေါသမိကြီးမသိမ်းဆီးနိုင်အောင်ရှိနေပါတယ်ဒီလူယုံမကိုငါပညာနဲ့ကလဲစားချီရမှငါစိတ်ကြည်မယ်ထိုသို့ကျင်းဝါပြီးအသက်ဖုတ်လိုက်ဖုတ်လိုက်ဖြစ်နေရှာတဲ့မြေးမကလေးအနီးမှာပင်မိမိစီးပူးလာခဲ့တဲ့လီလျှောဆရာကြီးတို့ရဲ့ပညာများကိုစေစားအသုံးပြုရန်ပြင်ဆင်နေပါတော့တယ်မိအိုက်ကတော့၎င်းပညာကိုဘာမှနားမလည်သေးတဲ့ငယ်ရွယ်သူဖြစ်တဲ့အတွက်ကြောင့်အဖိုးကြီးမိနော်ရုတ်ဖက်မှန်းမှုန်နေသည်ကိုသာကြည့်နေပြီးအသက်ငင်တယ်လို့ဖြစ်နေတဲ့မတ်နွန့်ကိုယူရစွာပိုက်ဖက်ဖေးမှထားရပါတယ်မိနော်လည်းမြေးကြီးကိုလက်ဝါးနှင်းရိုက်ကပညာကုံကျဲနေပြီးအလားမရက်မနာရုတ်ဖက်မှန်းမှုန်နေပြီးတော့ခါခါမှာကောင်းကင်ကိုမော့ပြီးတော့လီလျှောပါတာနဲ့ရွတ်ဆူကလက်ဖြစ်ဆန့်တန်းခံယူလျက်ရှိပါတယ်။
ကားခါမှာလည်းလေထဲသို့လက်ရက်ကတစုံတစ်ခုကိုရှာတဲ့ကဲ့သို့ပြုတ်လုံနေပါတယ်။ထိုကဲ့သို့အတန်ကြာပြုတ်လုံနေလျာများမကြာမီတိမ့်တိမ့်ခါမီရှိတဲ့အတန်ကြီးတစ်ခုကြားရပြီးတော့တဲထဲကိုတစုံတစ်ယောက်သောတရဝါကောင်ကြီးဟာလက်ထဲမှာအရာတစ်ခုကိုကင်ပြီးတုံတုံရီရီနှင့်ကုတ်ကန်ကန်ကြီးဝင်လာတာကိုတွေ့ရပါတယ်။မဲမဲအကောင်ကြီးအနီးရောက်လာမှပဲပဂရီလူရဲ့ကိုထက်နှစ်ဆသုံးဆမြတ်ကြီးတာကိုတွေ့မြင်ရပါတယ်။၎င်းအကောင်ကြီးရဲ့တကူလုံးတွင်လည်းမျက်နှာကဆပြီးတော့ခြေဖနှောက်များအထိတွှဲရွှဲနှင့်နူနေတဲ့နူနာတဲ့ကြီးပမာအဖုဖုအထစ်ထင့်အဖိတ်အဖောင်းတွေဟာကြည့်မကောင်းအောင်ဆိုးဝါးလျက်ပင်ကွဲအပ်ထူအန်းသောနှကန်းဝိုင်းဆက်သောမျက်လုံးကြောင်ကြီးအပြင်လက်သီးစုပ်ကြီးတင်ထားသလိုဖုလုံးခုံးကြွနေတဲ့နှကောင်ကြီးနဲ့သူ့တကူလုံးမှာလည်းသပင်ဖားလာအုပ်နေတာကိုတွေ့ရပါတယ်။၎င်းရဲ့ဖူးယောင်ဖောင်းကြွတဲ့လက်ကြီးနှစ်ဖက်ဟာအလွန်တရာဟောင်းနှွမ်းလှတဲ့မြေအင်းတုံပဲ့ကြီးနဲ့ဝင်းလက်တောက်ပြောင်အယောင်တက်လျှက်လျက်ထနေတဲ့ဓာတ်သုံးစင်းကိုကင်ပြီးတော့အဖိုးကြီးမိနော်ကိုရိုသေကန်းညွတ်သောအမှုရာနဲ့လှမ်း၍ပြေးပါတယ်။ထို့နောက်မှာတဖြည်းဖြည်းတဲအတွင်မှပြန်ထွက်သွားသည်ကိုတွေ့မြင်ရပါတယ်။မိနော်လည်းလူမဲကြီးပေးသွားတဲ့ဓာတ်သုံးစင်းနဲ့အင်းတုံပဲ့ကြီးကိုလှမ်းယူပြီးတော့ရခင်မန်းမှုန့်နေသောမြေပေါ်မှာချထားပြီးအပြင်ထွက်၍ဒဇက်လက်ပြန်ရည်များခံယူလာပြီးရခင်အင်းတုံထဲကိုထိုရည်များလောင်းထည့်လျက်ဓာတ်သုံးလက်ကိုလည်းအင်းတုံထဲမှာရှိတဲ့ရည်မှာစိန်ထားပြီးများစွာသောဂါထာတွေကိုအတန်ကြာမှန်းမှုန်နေပြန်ပါတယ်။မိအိုက်လည်းအဖိုးကြီးလုပ်သမျှကိုအနာကထိုင်ကြည့်မြဲကြည့်လျက်ရှိလျာကြည်ရင်ကြည်ရင်ပင်ရခင်အင်ဒုံထဲကဓာတ်သုံးစင်းဟာအချင်းချင်းအလိုလိုဆက်သွားပြီးတော့အင်ဒုံထဲမှာပင်ချားရဟတ်ကြီးလဲတဲ့ကဲ့သို့တဖြည်းဖြည်းလဲလာရာကနေတစတစမြန်လာပြီးတော့အချိန်ပြင်းစွာမွတ်နေအောင်လဲလာပါတော့တယ်။ထို့အချိန်မှာပဲမျက်စိအောက်ကရုတ်တရက်ပျောက်သွားသည်ကိုတွေ့မြင်ရတဲ့အခါမှာမိနောမှလည်းတဏှာကိုလက်ညှိုးညွှန်ပြီးတော့ဂါထာတစ်ခုကိုရွတ်ပြီးအလွန်တရာကျေနပ်သွားပုံပေါ်ပါတယ်။တပင်းကြီးတစ်ချက်ချကမိအိုက်ဘက်သို့မျက်နှာလှည့်လာပြီးတော့"သွားပြီဟဲ့။ဟိုအကောင်မတွေ့တွေ့အောင်လိုက်ရှာပြီးခုတ်တော့မှာပဲ။ဒီလောက်မိုက်တဲ့အကောင်ကတို့မြေပေါ်မှာလာဆလို့ရှိမှတော့ငါတို့မျိုးရိုးစရိုက်အဖိုးအထိုက်ဆုံးလျှို့ဝှက်ထားတဲ့ပညာနဲ့တခါတည်းလက်စားချေလိုက်ရတာပဲ။"ထိုကဲ့သို့အာရကျေနပ်စွာပြောလိုက်ရင်မိအိုက်လည်းအဖိုးကြီးဤအတိုင်းအာရကျေနပ်လျက်ရှိနေပါတယ်။"သူအခိုက်မှာပဲဖုတ်လိုက်ဖုတ်လိုက်နဲ့အသက်ငယ်နေရှာတဲ့မန်းနွန့်ဟာအမောကြီးစိုက်လာပြီးတော့လေးလံလှတဲ့ရှာတန်ကြီးနဲ့အဘကြီးငါတော့မနေရဘူးမိတောက်သွားရကိုလိုက်ရပြီမိအိုက်အဘကိုကြည့်ရှုပါနော်ထို့သူပြောရင်အမောဖောက်ရကဝိညာဉ်ချုပ်ကအနေဆရောက်ရှာပါတော့တယ်အဖိုးကြီးမိနော်လည်းမြေးမကလေးကိုဖတ်ပြီးတော့ပရိဒေဝမိထိန်ကြီးစွာတောက်လောင်ရှာသဖြင့်ဘာမှသတိမရတော့ပဲဟဲ့မန်းနွန့်မနွန့်အမိုက်ကလေးငါ့ကိုပြစ်သွားပြီလားကန်ဆိုးမလေးရဲ့ငါအိုကြီးအိုမနော်နင်တို့ငါ့ကိုပြစ်သွားရကြတယ်မိတော့ရေဒီမှာနင်နှမလေးလိုက်လာပြီဟဲ့ထို့သို့ပင်တုံကြီးလှိုက်လှဲတဲ့အတန်နဲ့တသားသားငိုပြီးအပူမီးကြီးလောင်နေရှာရမိအိုက်ဟာလည်းမျက်ရည်မသိမ်းဆဲနိုင်ပဲလှိုက်လှဲစွာငိုရွေးနေမိပါတော့တယ်ရင်းကဲ့သို့မနွန့်အလောင်းကိုဖတ်ပြီးနှစ်ယောက်သားငိုနေမိကြရမှာအချိန်မီမျှကြသည်ပင်သတိမရအောင်ဖြစ်နေစဉ်ပဲမြေးကလေးကိုဖက်ကငုံနေရှာတဲ့အဖိုးကြီးမိနော်ဟာတစုံတစ်ခုဖြစ်သွားပြီးအလားပဲမိမိလက်မျိုးကိုမိမိကလက်နဲ့ဖိနှိပ်ပြီးအမလေးဟုတစ်ချက်သာအော်လျက်ရဲရဲနေသောသွေးတွေပန်းထွက်လာတာကိုမြင်ရပါတယ်ထို့သောမိအိုက်မြင်ရတဲ့အခါမှာထိတ်ထိတ်ပြပြနှင့်အဘဘာဖြစ်တာလဲထို့သောမိလိုက်ရာမိနော်မှာဘာမှပြန်မပြောနိုင်ရှာသေးပဲသွေးယူတန်းယူနှင့်အင်းတုံကြီးကိုလှမ်းဆွဲကအင်းတုံထဲကရေများနှင့်အချက်ကိုလှမ်းပတ်လိုက်သည်တွင်ချွင်ကနေမိကရခင်ဓာတ်သုံးစင်းမြေပေါ်ကျလာတာကိုတွေ့ရပါတယ်။ဤတွင်မှာအဖိုးကြီးမိနော်လဲမိမိလယ်မျိုးကဓာတ်တန်ရာကြီးကိုလက်ဖြင့်ပိတ်ပြီးတော့မိအိုက်ငါမနေရတော့ဘူးငါမြေးတွေနောက်ကိုလိုက်ရတော့မယ်။ဒါလဲငါသတိလစ်လို့ဖြစ်သွားရတာ။ငါမြေးကလေးတွေတေးတာကိုကြည့်ပြီးတော့ပူဆွေးနေမိလို့သတိလစ်သွားတာ။ဓာတ်ဆက်ကြပြန်လာမယ့်အချိန်ကိုငါမေ့သွားတယ်။အေးငါတေးတာလဲကောင်းပါတယ်။ဒါမှမဟုတ်ရင်ငါမြေးတွေကိုလွမ်းနေရမှာ။ထို့သို့ပြောပြီးအိုင်ထွန်းနေသောသွေးဘွက်အိုင်ထဲမှလဲကျသွားပါတော့တယ်။ငါနားမလည်ဘူးအဘရဲ့ပြောပါဦး။ငါဘလို့လုပ်ပေးရမလဲ။ထိုကဲ့သို့မိအိုက်ကပွေထူကမေးပေမဲ့လေ။နင်ဘာမှမတတ်နိုင်ဘူးမိအိုက်။ဘာမှလုပ်မနေနဲ့။ဒါငါတို့ရှေးကလီလျှောဆရာကြီးတွေလျှို့ဝှက်ထားခဲ့တဲ့ဓာတ်ဆက်ကြလွတ်နီးလို့ခေါ်တယ်။ငါဟာရှေးလီလျှောပညာလိုက်စားလို့ဒီနီးကိုတတ်ထားခဲ့တာ။အခုဟိုလူရုံမှကိုစီရင်ဖို့လွတ်လိုက်တာပဲ။ဓာတ်ဆက်ကြလှုပ်ပြီးရန်သူကိုလက်စားချေခိုင်းရင်ဓာတ်ဆက်ကြဟာတခြားလူတွေမမြင်ရဘဲနဲ့ရန်သူကိုတုတ်တင်တယ်ပြီးရင်သူ့ဟာသူပြန်လာမြဲပဲ
အဲ့ဒီလိုပြန်လာတဲ့အခါလွတ်တဲ့လူကအင်တော်ဝရှည်နဲ့ကြိုပြီးပတ်ရတယ်။အေးအဲ့လိုပတ်ပြီးမသိမ်းမိရင်လွတ်တဲ့လူကိုပြန်တတ်ပြီးတခါတည်းတွေ့ရမြင်ရလူရောတတိဆန်ရောမရှောင်ဘူး။တွေ့သမျှကိုဆက်ပြီးတော့လိုက်တတ်နေတော့တာပဲ။ခုလည်းငါသိမ်းမှုစောင့်နေတာပဲ။မနှံလေးအသက်ထွက်သွားတာနဲ့ပဲစိတ်တွေတုန်လှုပ်ပြီးတော့ပရိဒေဝာမီတောက်နေတာနဲ့ဓာတ်ဆက်ချာပြန်လာတာကိုငါသတိမရလိုက်ဘူး။ငါဓာတ်ဆက်ချာငါ့ကိုလာထိတာပဲအရင်ဆုံး။နောက်ဆက်ပြီးဘသူမှမထီဘူးအတွက်ကိုကပြကရရေပက်ပြီးငါပြန်သိမ်းလိုက်လို့အောက်ကျလာတာဒီဓာတ်ကြီးကိုသွားမကင်နဲ့နော်ဩငါလည်းမောလာပြီးအမလီအမိုက်တွေအဖာနေတို့အနောက်ကိုလိုက်လာပြီးဟဲ့ထိုသူပြောပြီးအဖိုးကြီးလည်းငြိမ်သွားရှာပြန်ပါတယ်မိအိုက်လည်းအဖိုးကြီးနဲ့မတ်နွန်းတို့အလောင်းနှစ်ခုချာမှာအငိုင်သားဖြစ်ပြီးနေပါတယ်ဖူးဆန်းအံ့အော်ဖေးကကောင်းတယ်ဓာတ်ဆက်ကြာနီးကိုလည်းကျက်သိမ်းထား၍မဆုံးပဲအနာကဓာကြီးသုံးချောင်းကိုကင်ဖို့မဆိုတာနဲ့ရဲရဲမျှပင်မကြည့်ဖို့အောင်ဖြစ်ပြီးတော့ဓာရီထက်လာလေအောင်မလားဟုအသက်ပင်ပြင်းပြင်းမရှိဘောမယ်အလောင်းနှစ်ခုဆက်ကြမှာငြိမ်ချက်သာကောင်းနေရှာပါတယ်ထို့အတွင်းမှာပဲရခင်ကြားရတဲ့တိမ့်တိမ့်တုံမိဟီးတန်ကြီးမျိုးပေါ်လာပြီးတော့ရခင်ရောက်လာခဲ့တဲ့လူမဲကြီးကဝင်လာခဲ့ပါတယ်မိအိုက်ဟာသွေးပြတ်တော့မတက်အောင်ကြောက်ရွံ့ထိတ်လန့်သွားပြီးတော့လူမဲကြီးကဓာတ်သုံးစင်းနဲ့အင်တုံကြီးကိုကောက်၍ပြန်ထွက်သွားသည့်အခါမှသာသတိပြန်ဝင်လာပြီးတခါတည်းမိမိတဲစီကိုတုတ်ချေတင်၍ပြေးလာခဲ့ပါတော့တယ်။ဒီလိုနဲ့ပဲမိအိုက်ဟာနောက်တနေ့မနက်လင်းတဲ့အခါမှာမိနှောနဲ့မနှွန့်တို့ရဲ့အလောင်းများကိုအပေါင်းဖော်များနဲ့တိုင်ပင်ပြီးတော့မြှုပ်နှံလိုက်ပါတယ်။ထို့နောက်မှာစိတ်ပြေလက်ပြရှိစေခြင်းကတကြောင်းဓာတ်ဆက်ကြအလွတ်ခံရသောဖိုးလှသတင်းကိုကြားသိချင်တာကလည်းတကြောင်းလို့ကြောင်းကြောက်တွင်းကိုဆင်းလာခဲ့ပြီးဖိုးလှရဲ့သတင်းကိုစုံစမ်းရမှာတော့ဖိုးလာဟာလဲမျိုးမှာဓာတ်ခုတ်ရနဲ့မကြမီရက်အတွင်ကပင်တည်ဆုံသွားကြောင်းဖိုးလာရဲ့အလုတ်များကိုလည်း၎င်းရဲ့တပည့်မောင်ညာကဆက်လက်ပြီးတော့အမွေခံလုတ်ကင်နေကြောင်းကိုသိရှိရပါတယ်။နောက်ဆုံးမှာမိအိုက်ဟာမောင်ညာရဲ့ကြောက်တွင်မှာဝင်ရောက်အလုတ်လုတ်နေရာကမောင်ညာနဲ့တစတစယင်းနှီးအယောဝင်လာကြသဖြင့်ဖိုးလာတည်ဆုံရပုံကိုထပ်မံမေးမြန်းရပါတော့။ငါဆရာတည်တာတော့တိတ်ထူးဆန်းတာပဲမိအိုက်ဟာ။သူ့အနာမှာဘာမှလည်းမမြင်ရပဲနဲ့ဓာတ်တွေလာတယ်ဓာတ်တွေလာတယ်ဆိုပြီးဟူပြေးဒီပြေးနဲ့အဲ့လိုပြင်းရှောင်ရင်းနဲ့ပဲသူ့လက်ပင်ကသွေးတွေထွက်ပြီးတော့ဓာတ်ခုတ်ရဟက်တက်ကြီးပေါ်လာတာအဲ့ဒါသွေးလွန်ပြီးတော့လဲတည်သွားတာပဲငါတို့လည်းအနားမှာရှိပါတယ်ငါနဲ့သူနှစ်ယောက်တည်းမဟုတ်ပဲနဲ့ဒီပြင်လူတွေရှိနေလို့ပေါ့နှစ်ယောက်တည်းသာဆိုရင်ငါကပဲတတ်တယ်လို့နဲ့ထင်ပြီးတော့အလကားနေရင်ငါဆက်တိုင်တက်ရမှာထို့သူပြော၍မိအိုက်ကလည်းမိမိတွေ့ကြုံခဲ့ရသမျှမတ်နွန်းတို့မြေဖိုးတစုရဲ့အဖြစ်ပြက်များနဲ့ဖိုးလာရဲ့ရက်ဆက်ဆိုးဝါးပုံများကိုပြန်ပြောပြမှာမောင်ညာဟာချက်တိမွေးညင်းထမတက်အောင်ကြောက်ရွံ့မိပါတော့တယ်။အမလေးတဲကြောက်เสียကောင်းပါလား။ငါเสียကလည်းမကောင်းပါဘူးကွယ်။ငါเสียအကြောင်းငါသိတယ်။ဒါကြောင့်သူတနေ့ဒုက္ခတွေ့လိုက်မယ်လို့အမြဲတွေးမိတာမိအိုက်ရဲ့။ဘုသူပြောကမောင်ညာလည်းသူနေ့ကစ၍တရားအကြကြီးကြလျက်ဆိုးဝါးရက်ဆက်တဲ့ဖိုးလှရဲ့အမွေခံတစ်ပည့်ဖြစ်ဖူးခဲ့စီကမူ။ယခုအခါမှာတော့သူတော်ကောင်းစိတ်မွေးပြီးတော့ခက်အေးအေးပင်စီးပွားရှာနေပါတော့တယ်ဒီနေ့ညမှာတင်ဆက်ပေးခဲ့တယ်ဆီယမာကြီးတကုံခင်ခင်လေးရဲ့လီရှောမီဆိုတဲ့တဲထိတ်ရင်ဘူဝတ္ထုတို့ဇာလံကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ကြကြတယ်ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ